ြင့်ရေးရကောင်းသောအကျင့်တွေဆိုတဲ့နှုတ်ကပတ်တော်ကောင်းစင်နဲ့နော်လေ့လာသွားမယ်ဝိညာဉ်ရေးရမှာကျမတို့မှာအကျင့်ရှိဖို့လိုတယ်အာမင်အကျင့်လို့ပြောတဲ့အခါမှာအဲ့ဒါကိုကျမကပိညာတရားကိုတွားပြီးတော့မှအဲတင်းတို့ကိုအဲအဲ့ဒီအကြောင်းကိုပြောချင်တာမဟုတ်ဖြစ်တယ်ဒီနေ့ကျမတို့ဟာဂျေဇုတော်ထဲမှာအသက်ရှင်နေသူတွေဖြစ်တယ်အာမင်အဲ့တော့ကျမတို့လောကမှာတော့လူတွေကနေနေဘာလုပ်လဲဆိုရှင်လူတယောက်ကားတယ်နော်ဒီအောင်မြင်တဲ့သူတွေအများစုကားတယ်သူတို့မှာတဲ့သူများနဲ့မတူတဲ့ထူးခြားတဲ့အလေအကျင့်ရှိတယ်တဲ့သူတို့ဟာအောင်မြင်တဲ့အခါမှာအလကားဒီတိုင်းအောင်မြင်ကြတာမဟုတ်ဘူးဖြစ်တယ်သူတို့မှသူများနဲ့မတူတဲ့အလေအထားအလေအကျင့်တွေရှိတာဖြစ်တယ်။ဟုတ်လား။အဲ့တော့ဒီအတွေးခေါ်ပညာရှင်တယောက်ကဘာပြောလဲဆိုရှင်တခုခုကိုတဲ့တင်ထက်ခါထက်ခါလုပ်တဲ့အခါမှာအဲ့ဒီအရာဟာတဲ့တင်းရဲ့ဘဝတတတာမှာအလေအထားဖြစ်လာတာဖြစ်တယ်။ဟုတ်လား။အဲ့တော့တင်ကလုံးလိုက်မလုံးလိုက်တော့ဥပမာဆိုရင် exercise ပေါ့ဟုတ်တယ်နော်ကျမတို့ဒီအာဂျင်းနေစောတဲ့အခါမှာအာလို့စိတ်ကူပါဝီထားလို့ခြင်းတဲ့အချိန်မှတင်ထားလို့နော်အာပင်ပန်းသွားပြီကွာတရက်လို့တော့လေဟုတ်တယ်မလားအဆက်ဆိုင်လို့တော့တရက်လို့ပြီးရင်အရန်ခန္ဓာကိုယ်ကြီးနားတယ်အဲ့တော့ကွာငါမလို့ခြင်းတော့ဘူးနော်တပတ်လောက်နားမယ်နောက်တပတ်မှငါပြန်လို့မယ်ဆိုရင်တင်းရဲ့နော်အဲတင်းအလုပ်တဲ့ exercise ကဘာမှအကျိုးမရှိဘူးဖြစ်တယ်ခန္ဓာကိုယ်နားတာပဲဖြစ်သွားမှာဖြစ်တယ်ဒါပေမဲ့အဲ့ဒီအရာကိုတင်းနေ့စဉ်တင်လို့ပါငားမနေပဲဖြစ်ဖြစ်7မိနစ်ပဲဖြစ်ဖြစ်တင်လို့တဲ့အခါမှာတင်းရဲ့အဲ့ဒီ exercise လုပ်တဲ့အရာတွေကတင်းရဲ့ခန္ဓာကိုယ်မှာပေါ်လာတာဖြစ်တယ်ညင်ရလာတာဖြစ်တယ်အာမင်ဒီလိုမျိုးပဲကျမတို့ဝိညာဉ်ရေးရမှာလည်းပဲအလေးအကျင့်ကောင်းတော့အလေးအကျင့်ရှိဖို့လိုတယ်ဒီမှာထိုင်နေကြတဲ့ညီကောင်မတွေ Facebook Live မှာပါဝင်နေကြတဲ့ယုံကြည်သူညီကောင်မတွေတင်းတို့ဟာဝိညာဉ်လူတွေဖြစ်တယ်အာမင်အဲ့ဒီတော့ကျမတို့ဟာကျမတို့ရဲ့အထက်မှာဝိညာဉ်ရေးရမှာကောင်းသောအကျင့်တွေကျမတို့ရှိဖို့လိုတယ်အဲ့တော့ဒီရာကိုကျမကနော် seriousness အောင်မှပြောချင်တာဖြစ်တယ် hallelujah အဲ့တော့ဝိညာဉ်ရေးရမှာကောင်းသောအလေးအကျင့်တွေဟာအများကြီးရှိတာဖြစ်တယ်ဒါပေမဲ့ဒီနေ့ရမှာတော့ကျမ3ခုနဲ့ပေါ့နော်ခေါင်းစဉ်3ခုနဲ့ကျမတို့အထူးကလေ့လာသွားမယ်အဲ့ဒါကိုကျမတို့လက်တွေ့လုပ်မယ်လုပ်တဲ့အခါမှာတင်းရဲ့အသက်တာထဲမှာထူးခြားလာမယ်ဆိုတာကျမလုံးဝလုံးဝအာမခံတာဖြစ်တယ် hallelujah amen hallelujah amen အဲ့တော့ဟုတ်ပြီနော်ဒီအောင်မြင်တဲ့လောကမှာရှိတဲ့လူတွေနော်သူတို့တွေဒီအတွေးခေါ်ပညာရှင်တွေကဗာပြောလဲဆိုရှင်အောင်မြင်တဲ့လူတွေရဲ့အလေးအကျင့်တွေကတဲ့6ခုရှိတယ်နော်အဲ့ဒါတော့ကျွန်မအဓိကမပြောသွားဘူးဒါပေမဲ့သူတို့ပြောတဲ့အရာတွေထဲကနေသူတို့လုပ်တဲ့အရာတွေထဲကနေနော်ကောင်းတဲ့အရာလေးတွေရှိတယ်အဲ့ဒါကတော့ဗာလဲဆိုရှင်သူတို့ကတဲ့အမြဲတမ်းကောင်းတဲ့အရာကိုပဲအာယုံပြုတဲ့သူတွေဖြစ်တယ်ပြောချင်တဲ့အရာကကောင်းသောစိတ်တဘောထားကောင်းတဲ့အမြင်ကိုပဲအမြဲတမ်းမှာသူကအာယုံစိုက်တယ်ပြောမယ်ဆိုလို့ရှိရင်အကောင်းမြင်တဲ့သူတွေဖြစ်တယ် positive မြင်တတ်တဲ့သူတွေဖြစ်တယ်ပြီးရင်ねသူတို့ဟာတဲ့ဗာပဲလဲဆိုရှင်နားထောင်ပြီးတတ်တဲ့သူဖြစ်တယ် hallelujah ကျမတို့ကအခုချိန်မှာเนาะနားထောင်ဖို့ဆိုတာအရန်ပြင်းစရာကောင်းတယ်လို့ခံစားတယ်သူများအကြောင်းတွေနားထောင်ပြီးရတာဟာလာတိတ်မနားထောင်ချင်မှုဖြစ်တယ်ဒါပေမဲ့အောင်မြင်တဲ့လူတွေရဲ့အလေးအကျင့်အထားကလေဗာလို့လဲဆိုသူတို့စီမှာသူများရဲ့ရင်ဖွင့်တဲ့အရာတွေသူများပြောတဲ့အရာကိုသူတို့ကအမြဲတမ်းနားထောင်ပေးတတ်တဲ့အလေးချင်းရှိတယ်။ပြီးရင်ပို့ပြီးတော့မှသူတို့ကစွန့်စားပြီးတော့မှလှုပ်ချင်တဲ့သူတွေဖြစ်တယ်။စွန့်စားပြီးတော့လှုပ်တဲ့သူတွေဖြစ်တယ်။ပို့လှုပ်အလုပ်တစ်ခုကိုတတ်မှတ်တဲ့ပုံတမေယိုးကြတယ်ပဲလှုပ်တဲ့သူမဟုတ်ဘူးဖြစ်တယ်။အမြဲတမ်းမှပို့ပြီးတော့မှစွန့်စွန့်စားစားနဲ့လှုပ်ချင်တဲ့သူတွေဖြစ်တယ်။ပြီးရင်လေးလာတင်ယူမှုကိုသူတို့ကဘယ်တော့မှမရက်တတ်မှုဖြစ်တယ်။အောင်မြင်တဲ့သူတွေရဲ့လက္ခဏာဖြစ်တယ်။ဘယ်တော့မှသူတို့ရဲ့တင်ယူလေးလာမှုတွေကိုမရက်တက်လိုက်ဘူးငါတော်ပြီငါဒီလောက်တက်သွားပြီငါဒီလောက်တိသွားပြီဆိုပြီးတော့မှမရက်တက်ဘူးတဲ့နောက်ထပ်တစ်ခုအနေနဲ့ဘာလဲဆိုလို့ရှိရင်သူတို့ကပေါင်းတဲ့အခါမှာလဲတွေ့ကြရလူတွေကိုမပေါင်းဘူးသူတို့ထက်တော်တဲ့လူတွေကိုပဲသူတို့ကရွေးပြီးပေါင်းတယ်အောင်မြင်ချင်တဲ့အခါမှာအောင်မြင်တဲ့လူတွေနဲ့သွားပေါင်းတာဖြစ်တယ်ဟုတ်လားအဲ့တော့အောင်မြင်ချင်တယ်လို့ပြောပြီးတော့မှကိုပေါင်းတဲ့အပေါင်းဖော်ကရှုံးနေတယ်နေလဲလူတွေတပေါင်းနေဆိုရင်တင်းဘလို့အောင်မြင်ပါလဲဟုတ်လားအဲ့တော့ပေါင်းတင်တဲ့အခါမှာလည်းပဲရွေးချယ်ပြီးတော့မှသူတို့ကပေါင်းတင်တယ်။အောင်မြင်တဲ့လူတွေသူတို့ထက်တော်တဲ့လူတွေကိုသူတို့ကရွေးပြီးတော့မှပေါင်းတတ်တယ်တဲ့။ပြီးရင်သူတို့ကသူတို့ရဲ့ပန်းတိုင်သူတို့ရဲ့ရည်ရွယ်ချက်သူတို့ရဲ့ဦးတည်ချက်ကိုသူတို့ကဘယ်တော့မှအယိုင်လဲမခံဘူးဖြစ်တယ်။အဲ့ဒီသူတို့အောင်မြင်ရမယ်ငါတရက်အောင်မြင်ရမယ်ဆိုတဲ့အရာကိုသူတို့ကအဲ့ဒီအရာကို focus ထားတယ်။မအောင်မြင်မချင်းလဲသူတို့ကအဲ့ဒါကိုလှုပ်ဆောင်တာသူတွေဖြစ်တယ်။အောင်မြင်ခြင်းလို့ပြောတဲ့အခါမှာ
လွယ်တာတော့မဟုတ်တာဟုတ်တယ်မလားအောင်မြင်တော့မယ်အောင်မြင်လာတော့မယ်အောင်မြင်ဖို့ရတဲ့လှုပ်တဲ့အခါမှာကျမတို့ကိုတိုက်ခိုက်တဲ့လူတွေရှိတယ်ကျမတို့ကိုဟလာရှုတ်ချတဲ့လူတွေရှိတယ်ဟာမင်းလုံနေနေနော်ဘာဖြစ်လို့ဒါတွေလုံနေမှာလဲအဲ့လိုမျိုးလာပြီးတော့မှတိုက်ခိုက်မှုတွေခံပေမဲ့သူတို့ကအဲ့ဒီလူတွေပြောတဲ့အရာတွေကိုနားယောင်ပြီးတော့မှသူတို့ရဲ့ယူပါယုံသူတို့ရဲ့ပန်းတိုင်ဥတီချက်ကိုမဝေဝါသွားဘူးဟာလေလုယာဒါကလောကမှာရှိတဲ့လူတွေရဲ့အောင်မြင်သောလူတယောက်ရဲ့သူတို့ရဲ့အကျင့်စရိတ်တာလက္ခဏာတွေဖြစ်တယ်ဒီနေ့ကျမတို့ယုံကြည်သူရဲ့အသက်တာအထဲမှာလည်းပဲအောင်မြင်ခြင်းဝိညာဉ်ရေးရမှာဒီနေ့ကောင်းသောအလေးအကျင့်တွေကကျမတို့ကိုဘာဖြစ်စေလဲဆိုရင်ဘုရားသခင်ကြီးမားစွာဗိတ်သိက်အသုံးပြုလို့ရတဲ့လူတယောက်ဖြစ်လာဖို့ရတဲ့ဖြစ်တယ်အာမင်ဟာလေလုယာအဲ့တော့ခုနကျမတို့တွေတော့ဖယားခင်နိုင်ငံတကာဖယားခင်ဗိတ်သိက်အသုံးပြုတဲ့လူတွေဖြစ်ချင်တယ်အာမင်ဘယ်နှစ်ယောက်ကဘာပတ်ပြီးတော့မှနှုတ်ကပတ်တော်ဟောချင်လဲဟာလေလုယာဟာလေလုယာအကြီးရောက်ချင်းစီတိုင်းဟောချင်တာဖြစ်တယ်တွားချင်တာဖြစ်တယ်ဖယားကပို့ဆောင်ပေးမှာဖြစ်တယ်အာမင်ဒါမဲ့ကျမတို့ရဲ့အသက်တာထဲမှာအဲ့ဒီလိုတွားဖို့ရန်အတွက်ဒီနေ့ကျမတို့အသက်တာကိုကျမတို့ပြင်ဆင်ဖို့လိုတယ်ကျမတို့မှာဝိညာဉ်ရေးရာကောင်းသောအလေးအထားကောင်းသောအကျင့်တွေရှိဖို့လိုတယ်ကဘာပတ်ပြီးတော့တရားဟောဖို့ဆိုတော့ကလွယ်တာမှမဟုတ်တာအာမင်ကျမတို့လည်းနော်ကျမတို့ဝိညာဉ်ကောင်းဆောင်နေလည်းအမြဲတမ်းပြောပါတယ်ဖခင်သခင်ကဘတော်မှနော်တာမန်လူတွေကိုဖခင်မတော်ဘူးလေးစီခရိယာတွေကိုဖခင်မတော်ဘူးဖြစ်တယ်ဟာလေလုယာအဲ့တော့အသက်တာကိုပြင်ဆင်ပြီးတော့မှကိုယ့်ရဲ့အသက်တာကိုဖခင်ခင်သုံးလို့ရအောင်အသက်တာတွေကိုစက်ကတဲ့သူပြင်ဆင်တဲ့သူကိုဖခင်ခင်ကအချိန်တန်တဲ့အခါမှာဘာဖြစ်လဲဆိုထုတ်ပြီးတော့မှသုံးတာဖြစ်တယ်။အခုန exercise လုပ်တယ်လို့မျိုးပဲ။ဘာဖြစ်လဲ?ကျမတို့ဆဆလုပ်ချင်မှာတော့ကိုယ့်ရဲ့ body မှာပေါ်လာလား။မပေါ်လာဘူး။ဟုတ်တယ်နော်။လှုပ်ပါများတယ်။အနေ့တိုင်းမှာလှုပ်ပါများတယ်။တသက်မှတ်ချက်ကိုလှုပ်ပါများလာတဲ့အခါမှာအဲ့ဒီ exercise လုပ်ခြင်းရဲ့လက္ခဏာတွေကမြင်ရတာဖြစ်တယ်။ Amen ။အဲနောက်တစ်ခုလူတွေကတဲ့စာအုပ်ဖတ်တာကောင်းတယ်ဆိုပြီးတော့မှပြောတယ်။ဖတ်စာအုပ်ဖတ်တာကောင်းတယ်ဆိုတာကိုလည်းမသိဘူးလား။ဒီတဲ့ဒါပေမဲ့စာအုပ်အမြဲတမ်းဖတ်လာမဖတ်ဘူးဒါကျမတို့လူတွေရဲ့တဘာဝလားမသိဘူးเนาะအဲ့လိုတော့မဟုတ်ပါဘူးအဲ့တော့ပြောချင်တဲ့အရာကဘာလဲဆိုကျမတို့ကလေကောင်းတာသိပေမဲ့အဲ့ဒါကိုကျမတို့မလုပ်နိုင်ဘူးဘာဖြစ်လို့လဲသိလားအမြဲမလုပ်လို့အမြဲလုပ်ကြည့်ကြည့်တင်တရက်မှာဟာเนาะဒီဘယ်လိုပြောမလဲအခန်းတခန်းကိုတင်ပြီးအောင်ဖတ်မယ်စာမျက်နှာငါးမျက်နှာကိုတင်ပြီးအောင်ဖတ်မယ်တင်လုတ်ကြည့်နေ့တိုင်းမှာတင်အဲ့ဒါကိုချပြီးတော့မှတင်လုတ်ကြည့်နောက်ဆိုရင်လေတင်စာအုပ်တအုပ်လုံးဖတ်ပြီးသွားလိမ့်မယ်လုတ်ပါများလာတဲ့အခါမှာတလားလောက်ရောက်သွားတဲ့အခါမှာတင်ဟာစာအုပ်တအုပ်ကိုဖတ်ပြီးသွားမှာဖြစ်တယ်အဲ့တော့ကျမတို့မှာလိုနေတဲ့အရာကကောင်းသောအလေးအထတွေကသူ့ဟာသူ့အလိုလိုမရောက်လာဘူးမွေးကလေးကနေလဲပါလာတာမဟုတ်ဘူးမွေးကလေးကနေပါလာတာကဘာလဲမကောင်းတာလုတ်ဖို့ပိုများတယ်ဟုတ်လားအဲ့တော့ဒီနေ့ရမှာကျမတို့ဝိညာဉ်ရေးရမှာကောင်းတဲ့အလေးအကျင့်ကောင်းတဲ့အကျင့်ဇယိုက်လက္ခဏာလေးတွေကိုကျမတို့အတူတူကလေ့လာသွားမယ်အဲ့တော့အေဖက်ဩဝါဒစာခန်းကြီးနှစ်အငယ်30ကိုကျမတို့အတူတူကဖတ်ရအောင်အေဖက်ခန်းကြီးနှစ်အငယ်30အဘဲเจ้าနည်းဟုမူကားငါတို့ဒီကောင်းသောအကျင့်တို့ကိုကျင့်ရမည်အကြောင်းယေရှုခရစ်၌ပြုပြင်၍ဖန်ဆင်းတော်မူရာဖြစ်ကြ၏ထိုကောင်းသောအကျင့်တို့၌ငါတို့သည်ကျင့်လေရမည်အကြောင်းဖယားသခင်သည်ငါတို့ကိုပြင်ဆင်တော်မူနှင့်မည်အာမင်ဟာလေလုယာဒီနေ့ကျမတို့ဟာတဲ့ကောင်းသောအကျင့်ကိုကျင့်ဖို့ရန်အတွက်ယေရှုခရစ်တော်ရဲ့အထက်မှာကျမတို့ဟာပြုပြင်ဖန်ဆင်းခြင်းခံရတဲ့သူတွေဖြစ်တယ်ယေရှုခရစ်တော်တင်ကိုကေတင်ချင်းအပြင်းရရနေပြီးတော့မှကေတင်ချင်းပေးလိုက်တဲ့အရာကငါသားသမီးကေတင်ချင်းရရင်ပြီးရောသာဝရငေးကနေလို့ရင်ပြီးရောဆိုတဲ့အဲ့ဒါတခုပဲမဟုတ်ဖြစ်တယ်။ကောင်းသောအချင်းတွေမှာကျင်လည်ဖို့ရန်အတွက်ဖခင်သခင်ကဒီနေ့တင့်ကိုခေါ်ထားတာဖြစ်တယ်။ဟာလေလုယာ။အာမင်။အဲ့တော့ကျမတို့ရဲ့အသက်တာထဲမှာကောင်းသောအချင်းတွေကိုကျင့်ဖို့ရန်အတွက်လိုအပ်တယ်။ကောင်းသောအချင်းလို့ကျမပြောတဲ့အခါမှာသူများပစ္စည်းမခိုးဘူး။မဆဲဘူးဟာလာအာရဲမဖြစ်ဘူးအရာတွေထက်ဒီနေ့မှကျွန်တော်ဘာလို့အပ်လဲဆိုအဲ့ဒီအရာတွေထက်ပိုပြီးတော့မှအရေးကြီးတဲ့အရာရှိတာဖြစ်တယ်အဲ့တော့အဲ့ဒီအရာတွေကလေလူတွေကတချို့တွေကစ조사လုပ်ကြတယ်ငါမဆဲဘူးမဆဲဘူးမဆဲဘူးပြောတယ်ဆဲမိတော့တယ်ဟုတ်လားငါဒေါသမထွက်ဘူးဒီနေ့မှငါစိတ်ရှိပဲစိတ်ရှိမယ်စိတ်ရှိမယ်ပြောတော့
ဘာဖြစ်လာလဲပို့တော်ထားထွက်မိတယ်ဟာငါဒီနေ့မှာเนาะသူများကိုအာမေတ္တာပြမယ်เนาะငါမမုန်းဘူးပြောတဲ့အခါမှာပို့ပို့မုန်းမိတယ်ဘာဖြစ်လဲဆိုတော့အဲ့ဒီအရာတွေအားလုံးရဲ့လိုအပ်တဲ့ foundation ဆိုတဲ့အရာရှိတာဖြစ်တယ်အဲ့တော့ကျမတို့ဝိညာဉ်ရေးရမှာကောင်းသောအလေးအကျင့်ဆိုတဲ့အရာကဒီနေ့အဲ့ဒီမြင်နေရတဲ့ဒီလောကမှာကျမတို့မြင်ရတဲ့အာခိုးခြင်းเนาะအာเนาะလူတွေကိုမကောင်းမြင်ခြင်းလူတွေကိုအသင်ပြောခြင်းစိတ်မရှိခြင်းဒေါသထွက်ခြင်းတွေရဲ့အရာအားလုံးဟာဒါကအပြင်ပန်းတံဖြစ်တယ်ဟုတ်လားအဲ့တော့ကျမတို့အတွင်းကပြောင်းလဲဖို့လိုတယ်အထူးသဖြင့်ကျမတို့အတွင်းလူပြောင်းဖို့လိုတယ်ကျမတို့အတွင်းလူပြောင်းလဲမှာကျမတို့အပြင်တံကပြောင်းလဲလာမှာဖြစ်တယ်ကျမတို့အတွင်းလူမပြောင်းလဲမချင်းကျမတို့အပြင်တံကမပြောင်းလဲလာဘူးဖြစ်တယ်စိတ်တူတက်တဲ့လူကစိတ်တူတာပဲစိတ်မတူဘူးလို့ပြောတဲ့လူကပိုစိတ်တူလာတယ်ဒါတချို့ကျမတို့ဘာလို့အဲ့လေဆိုကျမတို့ရဲ့အတွင်းထဲမှာရှိတဲ့ကျမတို့အတွင်းဝိညာဉ်ရေးရအကျင့်တွေကျမတို့ပြောင်းလဲဖို့လိုတယ်ဟာလေလုယာအဲ့တော့ဝိညာဉ်လူဖြစ်တဲ့အခါမှာကျမတို့ဟာဒီနေ့ကျမတို့ရဲ့အကျင့်ဇယိုက်တာလက္ခဏာတွေကိုဒီနေ့ကျမတို့ကောင်းသောအကျင့်တွေမှာကျင့်ဖို့ရန်အတွက်ဒီနေ့ကျမတို့ဖယားသခင်ကအလိုရှိတာဖြစ်တယ်ဟာလေလုယာအဲ့တော့ကောင်းသောအကျင့်တွေလို့ပြောတဲ့အခါမှာကျမဒီနေ့မှာခေါင်းနော်ခေါင်းစင်ကြီး၃ခုနဲ့ပြောချင်တယ်အဲ့ဒါကဘာလဲဆိုလို့ရှင်နော်ဆုတောင်းခြင်းကျမ်းစာဖတ်ခြင်းဖယားဝတ်နိုင်မွေလျော်ခြင်းမျက်မှောက်တော်ထဲမှာနေခြင်းဖြစ်တယ်ဒီခေါင်းစင်၃ခုကိုကျမသွားချင်တယ်အဲ့တော့ဆီယမရဲ့ဒါတွေကနော်ကျွန်တော်တို့ကြားပူးပြီးဒါပဲဟုတ်လားအရန်ရိုးရှင်းတာပဲလို့သင်ပြောချင်ပြောလိမ့်မယ်တခါတည်းကြာကျမလည်းဒီလိုစဉ်းစားဘူးတယ်တရားဟောဆရာနှုတ်ကပတ်တော်တွေဘာဖြစ်လို့အချိန်ချင်းဟောရတာလဲတခါဟောရင်လူတွေပြောင်းလဲမစီပေါ့ဟောတဲ့လူကဘိတ်သိမ့်မရှိလို့လားကျမလူစဉ်းစားဘူးတယ်တင်းတို့စဉ်းစားဘူးလားဘာကြောင့်လို့အပတ်တိုင်းတရားတွေဟောတာလဲဘာကြောင့်လို့အပတ်တိုင်းမှာဘုရားကျောင်းမှာလာပြီးနှုတ်ကပတ်တော်နားထောင်တာလဲကျမစဉ်းစားတစ်ခုကိုဖတ်တဲ့အခါမှာသဘောပေါက်သွားတယ်ဘာပြောလဲဆိုရှင်ခရစ်တော်ပြန်ကြွခရစ်တော်ပြန်မကြွလာမချင်းနဲ့အချင်းချင်းတိုက်တွန်းနိုးဆော်ရမယ်ဟာလေလုယာတိုက်တွန်းနိုးဆော်ရမယ်တရားဟောလို့ဒီတရားတစ်ခါဟောလို့ဒီတရားဟောချက်တွေတင်နားထောင်ပြီးလို့တင်ပြောင်းလဲလာလားမပြောင်းလဲလာလို့ထပ်ဟောရတာလေဟုတ်တယ်မလားတင်ပြောင်းလဲလာပြီဆိုပဲဟောတော့မှာလေအာမင်အဲ့တော့ကျွန်တော်မပြောင်းလဲသေးလို့ဖခင်ကပြောင်းလဲစေချင်လို့ပြန်ပြောတာလေအရာဟာငါနားထောင်ပြီးပြီးသားကွာငါတိပြီးသားပါကွာလို့တင်လုံးမယ်ဆိုရင်တင်ရမိုက်တော်သူဖြစ်တယ်အာမင်အဲ့တော့ဖခင်ကကျမတို့ကိုပြောင်းလဲစေခြင်းလို့ဖြစ်တယ်အဲ့ဒီခါမှာကျမသဘောပေါက်သွားတယ်ကျမတို့တရားဟောဆရာကြီးအများကြီးပဲဒီလိုတရားဟောချက်တွေလည်းပဲဟောတဲ့လူတွေနော်ပုံစံမျိုးမျိုးနဲ့ရှုထောင့်မျိုးမျိုးနဲ့ဟောတဲ့လူတွေလည်းအများကြီးရှိတယ်ကြားပူးပြီးသားပဲဖြစ်တယ်တရားဟောဆရာမှာအပြစ်မရှိဘူးနားထောင်နေကျမတို့မှာလူနေတာဖြစ်တယ်ကျွန်တော်တို့ပြောင်းလဲဖို့လိုနေတာဖြစ်တယ်။အာမင်ဟာလေလုယာ။ဆုတောင်းပါလို့ပြောရင်ဆုတောင်းတယ်ဆိုတာကောင်းတယ်သိတယ်ဆုတောင်းရမယ်ဆိုတာသိတယ်ဒါပေမဲ့ဆုမတောင်းသေးဘူး။အာမင်။ကျမ်းစာဖတ်တာကောင်းတယ်ကျမ်းစာဖတ်ရမယ်ဆိုတာသိတယ်ဒါပေမဲ့ကျမ်းစာမဖတ်သေးဘူး။ဖယားဝတ်မမွေးလျော်ရမယ်ဖယားမျက်မှောက်တော်ထဲမှာသွားရမယ်ဆိုတာသိတယ်ဒါပေမဲ့ဖယားမျက်မှောက်တော်ထဲမှာမနေသေးဘူး။အဲ့တော့ဖယားကကျမတို့ကိုဘယ်လိုအတုံးပြုမှာလဲ။ကျမတို့ဘလိုမျိုးဝိညာဉ်ရရမှာပုံပြီးကြီးထွားရင်ကျက်လာမှာလဲဘလိုလူတများကိုကျမတို့ပြန်လဲဆွဲခေါ်နိုင်တဲ့သူဖြစ်လာမှာလဲအာမင်အရင်တော့ကလေဒီကေတင်ချင်းအကြောင်းကိုပြောပြီးတော့မှပေါ့နော်ကျမရဲ့အထဲမှာခံစားရတဲ့အရာအပြစ်တရားနဲ့အပြစ်တရားအကြောင်းနဲ့ပတ်သက်ပြီးဆရာတွေကအေးဝင်လီဟောရင်ပြောနေနေနော်အဲ့တော့လူဟာပြစ်ရှိတယ်เนาะကျမတို့အဲဗီဇာပြစ်တယ်เนาะပြီးတော့ကျမတို့ရဲ့ဒူးစရိုက်ပြစ်တယ်ရှိတယ်လို့ပြောရင်ကျမရဲ့အထဲမှာလေဟိုကိုယ့်ရဲ့လက်ပြမလုံဘာဖြစ်လို့လဲဆိုတော့ဟဲ့ဒီအပြစ်ရှိတယ်လို့ပြောတာเนาะကေတင်ချင်းဟောတဲ့အခါခါတိုင်းမှာပြောတယ်လေဒီအကြောင်းကကြားတဲ့အခါခါတိုင်းမှာလည်းကိုယ့်ထဲမှာစိတ်ကမလုံဘူးဖြစ်တယ်အဲ့နဲ့ကျမကိုကိုပြန်ဆန်းစစ်တယ်ကိုပြန်မေးတယ်နေကအပြစ်ရှိတဲ့သူမို့လို့နေ့ကိုနေမလုံမလဲဖြစ်နေတာလားကျမကိုပြန်မေးတယ်အဲ့လိုမျိုးဘယ်နဲ့ရောက်ခံစားဘူးလဲအဲ့တော့နော်အပြစ်တရားအကြောင်းတွေနဲ့ပတ်သက်ပြီးတော့မှဒူးဆိုင်အပြစ်တွေနဲ့ပတ်သက်ပြီးတော့မှဆရာတွေကတရားဟောလိုက်ရင်လေကိုကိုပြောနေတယ်လို့ခံစားတယ်
ဒါပေမဲ့ညီကမမတို့ခရစ်တော်ကိုသင်လက်ခံယုံကြည်ပြီးတဲ့အခါမှာသင်ဟာအဖြစ်သားမဟုတ်တော့ဘူးဖြစ်တယ်။အဲ့ဒီအရာထဲမှာအဖြစ်သားဘဝနဲ့သင်လွတ်မြောက်ဖို့လိုတယ်။အာမင်။သင်ကိုယ်သင်စိတ်ချမှုရှိဖို့လိုတယ်။သင်ဟာဖြောင့်မတ်တော်သူဖြစ်တယ်။အာမင်။သင်ဟာခရစ်တော်ရဲ့အထက်မှာတန်ရှင်တော်သူဖြစ်တယ်။အာမင်။အဲ့ဒီအရာကကျမတို့ရဲ့အထက်မှာဒီနေ့စိတ်ချမှုရှိဖို့လိုတယ်။အဲ့တော့တချို့လူတွေလည်းဒီလိုမျိုးပဲလေကျမတို့လည်းကြုံမှုမှာပါကေတင်ချင်းစိတ်ချမှုမရှိတဲ့အခါမှာကေတင်ချင်းစက်ကပ်ဖို့ခေါ်တဲ့အခါခါတိုင်းမှာဆရာတွေကခေါ်တယ်ခေါ်တဲ့အခါခါတိုင်းမှာအရှိကိုထွက်ပြီးဆက်ဆက်ကန့်နေတယ်။ဟိုဆရာခေါ်လဲဆက်ကန့်တယ်ဒီဆရာခေါ်လဲဆက်ကန့်နေတယ်။ဘာဖြစ်လို့လဲသူရဲ့အထက်မှာစိတ်ချမှုမရှိလို့ဖြစ်တယ်။စိတ်ချမှုမရှိတဲ့အခါမှာဝိညာဉ်ရေးရမှလေကျမတို့ကကြီးထွားတင်းတော့မကြီးထွားနိုင်ဘူးဖြစ်တယ်။တကယ်တမ်းတော့ကေတင်ချင်းစိတ်ချမှုဆိုတာကကျမတို့အချင်းချင်းလိုအပ်တာမှမဟုတ်တာ။ဟုတ်တယ်မလားယေရှုခရစ်တော်ကိုကျမတို့စိတ်နှလုံးထဲကနေယုံကြည်တယ်လက်ခံတယ်ဆိုရင်ပြီးပြီလေကေတင်ချင်းရပြီလေဆရာတွေဘလို့ရှူတောက်ကနေပဲဟောဟောပေါ့တင်းရဲ့အထဲမှာစိတ်ချမှုရှိနေတယ်ဆိုရင်တင်းထက်ပြီးတော့မှအဲ့ဒီအရာအတွက်တင်းထက်ပြီးတော့မှဟာလားဟာငါကေတင်ချင်းစိတ်ချမှုမရှိသေးဘူးထင်တယ်ငါတင်းငါငရေသွားအောင်မထင်နဲ့အဲ့လိုမျိုးဖြစ်နေသေးတယ်ဆိုတော့အဲ့ဒါတော့တင်းနဲ့ပဲဆိုင်တယ်ဟုတ်လားအဲ့တော့ကျမတို့ရဲ့အထက်မှာစိတ်ချမှုရှိဖို့လိုတယ်အဲ့ဒါမှကျမတို့ဟာကြီးထွားခြင်းကျက်လာမှာဖြစ်တယ်အာမင်အဲ့တော့ဒီနေရာမှာလည်းပဲကျမပြောပြခြင်းတယ်ကျမတို့ရဲ့အထက်မှာဝိညာဉ်ကကောင်းတော့အကျင့်တွေဟာနံပါတ်၁ဆုတောင်းခြင်းဖြစ်တယ်အဲ့တော့ဆုတောင်းခြင်းဆိုတဲ့အရာကတဲ့ဘာလဲဆိုလို့ရှိရင်ကျမတို့ရဲ့ဝိညာဉ်အသက်လေရှုခြင်းဖြစ်တယ်အာမင်ဒီနေ့ကျမတို့ဟာဘာလဲဝိညာဉ်လူတွေဖြစ်တယ်ဝိညာဉ်လူဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အခုမြင်ရတဲ့ပြင်ပန်းတံကိုမကြည့်နဲ့။တင့်ရဲ့မြင်ရတဲ့ပြင်ပန်းတံမကြည့်နဲ့။တင့်ရဲ့အထဲမှာဖခင်ထံကနေလာတဲ့ဝိညာဉ်ရှိတာဖြစ်တယ်။တင့်ရဲ့အသက်ဝိညာဉ်ရှိတယ်။အဲ့ဒီအသက်ဝိညာဉ်ကနေ့ရက်တိုင်းမှာဘာဖြစ်ဖို့နေလဲဆို။နော်အောက်ဆီဂျင်လိုနေတာဖြစ်တယ်။ကျွန်တော်တို့လူတွေဟာလည်းပဲနေ့တိုင်းမှာအောက်ဆီဂျင်လိုနေတယ်လို့မျိုးပဲ။ကျွန်တော်တို့အတွင်းထဲမှာရှိတဲ့ဝိညာဉ်လူကလည်းအောက်ဆီဂျင်လိုတယ်။တင့်နေ့တိုင်းမှာအသက်ရှူနေဖို့လိုတယ်။ဝိညာဉ်လေးရှူနေဖို့လိုတယ်။ဝိညာဉ်လေးရှုခြင်းဆိုတာဘာလဲဆုတောင်းခြင်းဖြစ်တယ်။ဟာလေလုယာဆုတောင်းခြင်းတင်းနေတိုင်းမှာဆုတောင်းဖို့လိုတယ်။တချို့မှကျမ်းစာထဲမှာဘာပြောလဲမချားမလဲဆုတောင်းပတနာပြုခြင်းကိုပြုပါလို့ပြောတယ်။ဘာကြောင့်ပြောခိုင်းတာလဲ။ဘာကြောင့်ပြောတာလဲ။ကျမတို့ဟာဝိညာဉ်လူဖြစ်တဲ့တချို့ဝိညာဉ်လေးကိုကျမတို့မချားမလဲအမြဲတမ်းရှုနေဖို့လိုတယ်။ဝိညာဉ်လေးမရှုဘူးဆုမတောင်းဘူးဆိုဒီနေ့ကျမတို့ဝိညာဉ်အတ္တဟာဖုတ်လိုက်ဖုတ်လိုက်ဖြစ်နေမှာဖြစ်တယ်။အောက်ဆီဂျင်နေကျနေမှာဖြစ်တယ်။အာမင်အဲ့တော့အဲ့ဒီအရာကိုဒီနေ့မှကျမအားပေးခြင်းနဲ့နေ့တိုင်းမချားမလဲဒီနေ့ကျမတို့ဆုတောင်းဖို့လိုတယ်။အာမင်။အဲ့တော့ဆုတောင်းခြင်းဆိုတာကတင့်ကိုချစ်မြတ်နိုးပြီးတော့မှတင့်အတွက်အကောင်းဆုံးတွေကိုဖြစ်စေခြင်းနဲ့ဖခင်သခင်ရဲ့ရိုးရှင်းစွာစကားပြောခြင်းဖြစ်တယ်။ဖခင်သခင်ရဲ့ရှေ့တော်မှာကျမတို့ဆုတောင်းတဲ့အခါမှာဘာသာရေးရကျမပြောနေတာမဟုတ်ဘူးနော်ဘာသာရေးရတောင်းခိုင်းတဲ့အရာမဟုတ်ဘာသာရေးရဆုတောင်းနေတာကိုပြောတာမဟုတ်ဆရာတွေကဆရာမတွေကဆုတောင်းရမယ်ပြောလို့ဆုတောင်းနေမှာမဟုတ်တင်ကိုယ်တိုင်အဲ့ဒီဖခင်သခင်နဲ့တင်ကိုယ်တိုင်စကားပြောချင်တဲ့နှလုံးသားအဲ့ဒီအရာရှိဖို့လိုတာဖြစ်တယ်ဖခင်သခင်ကကျမတို့ကိုဘာပြောလဲဆိုလို့ရှိရင်ဘာဖြစ်လဲဆိုကျမတို့ပုံမှာဖခင်ကအမြဲတမ်းမှာကောင်းမြတ်တဲ့ဖခင်ဖြစ်တယ်ကျမတို့အတွက်အမြဲတမ်းမှာကောင်းတဲ့အရာတွေကိုပဲပေးချင်တဲ့ဖခင်ဖြစ်တယ်အဲ့ဒီဖယားသခင်နဲ့ဒီနေ့တင်ဟာစကားပြောနေခြင်းဖြစ်တယ်ဆုတောင်းလို့ပြောတဲ့အခါမှာတင်ကိုစုံမတော့မဲရိုက်တော့မဲလူနဲ့တွားပြီးစကားပြောခိုင်းတာမဟုတ်ဘူးတင်ကိုစူတော့မဲလူနဲ့စကားပြောခိုင်းတာမဟုတ်ဘူးတင်ကိုကောင်းချီးပေးခြင်းနဲ့ဖယားသခင်တင်ကိုအယံချစ်တဲ့ဖယားသခင်နဲ့စကားပြောခိုင်းတာဖြစ်တယ်အာမင်ဒါဆိုဘာကြောင့်မပြောချင်ရတာလဲကျမလည်းအရင်ကဖြစ်ခဲ့ပါတယ်ဒါပေမဲ့ကျမပြောင်းလဲသွားပြီပြောင်းလဲသွားပြီကျမနေ့တိုင်းမှာဖခင်နဲ့ဆုတောင်းတယ်။မနက်တိုင်းမှာကျမဆုတောင်းတယ်။ဖခင်နဲ့အချိန်ယူတယ်။ဖခင်နဲ့မိတ္တာရဖွဲ့တယ်။ဒါကြောင့်ကျမရှိတဲ့သူတွေကိုကျမပြောရတာဖြစ်တယ်။ကျမမလုပ်ဘဲနဲ့ကျမမပြောဘူးဖြစ်တယ်။အာမင်။အဲ့တော့ဆုတောင်းခြင်းဟာကျမတို့မချားမလက်အမြဲတမ်းမှဆုတောင်းဖို့ရန်အတွက်လိုအပ်တယ်။အဲ့ဒီအရာကကျမတို့ရဲ့အသက်အထင်းမှရှိတဲ့ဝိညာဉ်အသက်ရှင်သန်ဖို့ရန်အတွက်ဖြစ်တယ်။ဝိညာဉ်အသက်အားကောင်းဖို့ရန်အတွက်ဖြစ်တယ်။ကျမတို့အဆုတ်အားကောင်းဖို့ရန်အတွက်ဖြစ်တယ်။Hallelujah. အဲ့တော့ကျမတို့အမြဲတမ်းမှာဆုတောင်းဖို့လိုတယ်။အဲ့တော့ကျမတို့ဒီမှာနော်ဆုမတောင်းတော့ဘူးဆိုရင်တဲ့။နော်ဘာနဲ့တူလဲဆိုတော့ကျမတို့ကိုချစ်တဲ့လူတစုံတစ်ယောက်နဲ့ကျမတို့ဝေးကွာသွားတဲ့အခါမှာလွမ်းတယ်လို့မျိုးခံစားရတဲ့ခံစားမှုမျိုးဖြစ်တယ်။ဆုမတောင်းရတဲ့အခါမှာ
အာမင်တင်ဆူတောင်းခြင်းမရှိတော့အခါမှာတင်းနေတဲ့အထဲမှာလေတင်းအရန်ချစ်တဲ့လူနဲ့ဝေးကွာသွားတယ်နော်နော်တနေချသွားတယ်ဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်ရင်သူခီးသွားရင်ဖြစ်ဖြစ်မယ်ဟာလားအော်အဲ့ဒီတရားဟောချက်ကဘယ်နေ့ရလာလဲကျမအထဲကနေရလာတာဖြစ်တယ်ဟုတ်လားကျမလည်းတတိယလာပေါ့ဟုတ်တယ်နော်လွမ်းလာပေါ့ဟုတ်တယ်မလားကိုချစ်တဲ့လူပဲလေဒီနေ့ညီကမမတို့လူတော်မလေးကိုချစ်တဲ့လူနဲ့ခွဲခွာရတဲ့ဝေးကွာသွားရတဲ့အခါမှာလွမ်းဆွတဲ့စိတ်ရှိတယ်လို့ဖယားသခင်ကလည်းတင့်ကိုအယမ်းချစ်တာနော်တင့်ကစုမတောင်းလို့ဆိုဖယားကတင့်ကိုအယမ်းလွမ်းဆွနေတာတင့်ကိုလွမ်းလာဖယားကိုလွမ်းလာလွမ်းနေဆိုဖယားနဲ့စကားပြောဖို့လိုတယ်အာမင်တရက်စကားမပြောလိုက်ရင်ဖယားနဲ့စုမတောင်းလိုက်ရင်ဟာကိုရောကိုရောကိုလွမ်းလိုက်တာအာမင်ဖခင်မြတ်မောက်တော်တဲ့တို့ကျမတို့အမြဲတမ်းဆုတောင်းဖို့လိုတယ်ဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့တော့ကျမတို့ရဲ့ဝိညာဉ်ကဖခင်ကိုလွမ်းတက်ဖို့လိုတယ်မလွမ်းတက်သေးဘူးဆိုရင်တော့တင်ဖခင်ကိုမချစ်လို့ဖြစ်တယ်အာမင်ဒီနေ့ဒီနေ့ဘယ်နှယောက်ဖခင်ကိုချစ်လဲတကယ်ချစ်လားတကယ်ချစ်လားတကယ်ချစ်တယ်ဆိုရင်လေတင်ဆုမတောင်းတော့ဘူးဆိုရင်တင်ရဲ့ဝိညာဉ်ကလွမ်းဆော့လာမှာဖြစ်တယ်ဖယားကိုလွမ်းဆွလာမယ်အဲ့တော့ကျမတို့ရတဲ့တားတယ်မှာကျမတို့နှုတ်ကပတ်တော်တကူဖယားအောင်23ခုမြောက်42ခုမြောက်တော့စာလန်ပိုက်ငယ်တင့်နဲ့နဲ့တမင်တည်းရဲ့ဒီရေစီးသောချောင်းကိုတောင်းတာတကယ်တော့အချနှုတ်ဝိညာဉ်ဒီကိုရော့ကိုတောင်းတာပါဒီဖယားငါဝိညာဉ်ဒီဖယားသခင်ဒီဟုတော့အသက်ရှင်တော်မူသောဖယားကိုငတ်လာ၏အဘေကာလမှာဖယားသခင်ထံတော်သို့ရောက်၍မျက်နာပြရအံ့နေတမင်တရေတိဘာဖြစ်လဲဆိုရင်ရေစာတဲ့အခါမှာသူကချောင်းကိုအမြဲတမ်းမှသွားတာဖြစ်တယ်ဟုတ်လားတမင်တရေကရေစီးသောချောင်းကိုတောင်းတတယ်လို့မျိုးပဲတဲ့ကျွန်ုပ်ရဲ့ဝိညာဉ်ကိုရောကိုတောင်းတတယ်ဟာလေလုယာတင်ဝိညာဉ်ဖယားကိုတောင်းတလားအာမင်ဆာလန်ဆရာကတော့ပြောတယ်တမင်တရေကရေစီးသောချောင်းကိုတောင်းတတယ်လို့ကျွန်တော်ဝိညာဉ်ဟာကိုရောကိုတောင်းတာတယ်တင့်ရဲ့အထဲမှာလေဖယားသခင်စီကလာတဲ့ဝိညာဉ်ရှိတာဖြစ်တယ်အဲ့ဒီဝိညာဉ်ကဖယားသခင်နဲ့အမြဲတမ်းမှာခွန်နှက်ရှိတာဖြစ်တယ်အာမင်အမြဲတမ်းခွန်နှက်ရှိတယ်တင်ကတော့ဂယုမဆိုင်လို့နေနေမယ်ဒါပေမဲ့တင့်ရဲ့အထဲမှာရှိတဲ့ဝိညာဉ်ကလေဖယားကိုစာငတ်တတ်တာဖြစ်တယ်ฮาเลลูยาเอริวิญญาณก็บาပြောเลยဆိုရှင်ယေစီးသောတမင်ဒီရဲ့ဒီယေစီးသောချောင်းကိုတောင်းတာတို့ကျွန်တော်ရဲ့ဝိညာဉ်ဟာကိုရော့ကိုတောင်းတာတယ်ကိုရော့ကိုလွမ်းဆွတ်တယ်ကိုရော့ကိုငတ်မွတ်တယ်ကိုရော့နဲ့တွေ့ချင်တယ်ကိုရော့နဲ့နေချင်တယ်ฮาเลลูยาฮาเลลูยาကျမတို့ရဲ့အထဲကနေဘူးရှိကျမတို့ရဲ့အထဲမှာရှိတဲ့ဝိညာဉ်ရဲ့စာငတ်တောင်းတာတဲ့အရာကိုဒီနေ့တင်မြင်ကြည့်ပါတင်ရဘိုက်စားတဲ့အရာဝဲမမြင်နဲ့ဟုတ်လားလူတွေကကျမတို့ဘိုက်စားတာဝဲမြင်နဲ့ကိုဝိညာဉ်စာငတ်နေတဲ့အရာကိုမမြင်ဘူးဝိညာဉ်ကစာနေတာကိုစားတာတမျိုးဖြစ်နေတာအဲ့တော့မတည့်တော့ဘူးအဲ့ဒါမှလွေးနေရောအဲ့တော့ဒီနေ့တင်ရအတွင်းဝိညာဉ်ကဖယားသခင်ကိုစာငတ်တောင်းတဖို့ရန်အတွက်လွမ်းဆွတ်ဖို့ရန်အတွက်ဒီနေ့ဖယားရဲ့မျက်မှောက်တော်ထဲမှာတင်အမြဲတမ်းတော်ဝင်တဖို့လိုအပ်တာဖြစ်တယ်။ဖခင်နဲ့အမြဲတမ်းမှာတင်ဆုတောင်းနေဖို့လိုတယ်။တင်ဆုတောင်းတဲ့အခါမှာလေတင်ရဲ့ဝိညာဉ်ကရှင်လန်းတာဖြစ်တယ်။ဟာလေလုယာ။တင်ဆုတောင်းတဲ့အခါမှာတင်ရဲ့ဝိညာဉ်ကလန်းဆန်းနေတာဖြစ်တယ်။တင်ဆုတောင်းတဲ့အခါမှာတင်ရဲ့အထက်တင်ရဲ့ဝိညာဉ်ကအားအင်းနေနဲ့ပြည့်နေတာဖြစ်တယ်။ဟာလေလုယာ။တင်ဆုမတောင်းတော့ဆိုတင်ရဲ့ဝိညာဉ်ကအားနေလာတယ်။တင်ဆုမတောင်းတော့ဆိုတင်ရဲ့ဝိညာဉ်ကညှိုးငယ်လာတယ်။အဲ့ဒီအရာတွေကလေဘာဖြစ်လာလဲသိလား။အပြစ်မှမြင်ရလာတယ်။အချို့သောသူတွေဝမ်းမမြောက်နိုင်ဘူးအချို့သောသူတွေမလွတ်မြောက်နိုင်ဘူးဘာဖြစ်လို့လဲသူတို့ကဖယားနဲ့အမြဲတမ်းခေါင်းနှံမလုပ်ထားလို့ဖြစ်တယ်စုမတောင်းလို့ဖြစ်တယ်စုမတောင်းတဲ့အခါမှာဝမ်းမမြောက်နိုင်ဘူးစုမတောင်းတဲ့အခါမှာသူတို့မှမပြောနိုင်ဘူးစုမတောင်းတဲ့အခါမှာသူတို့မှငြိမ်သက်ခြင်းမရှိဘူးစုမတောင်းတဲ့အခါမှာသူတို့ဘဝမှာကျဉ်နဲ့တင်းတိမ်ရောက်ရဲတယ်ဆိုတာမရှိဘူးအားလုံးကအမြဲတမ်းမှလိုနေတယ်လို့ခံစားရတယ်စုတောင်းတဲ့လူကတော့အမြဲတမ်းမှငြိမ်သက်ခြင်းခံစားရတယ်အမြဲတမ်းဝမ်းမြောက်ခြင်းခံစားရတယ်။ဟာလေလုယာ။အာမင်။အာမင်။အဲ့ဒီတော့ကျွန်တော်တို့ဟာနေ့တိုင်းမှာဖခင်ခင်နဲ့ဆုတောင်းဖို့လိုတယ်။ဒါဆိုရင်ကျွန်တော်တို့ထီရောက်တဲ့ဆုတောင်းခြင်းဒါကိုကျွန်တော်ဆက်သွားရအောင်။အာမင်။ဆုတောင်းပြီ။ဟုတ်ပြီဆုတောင်းပြီ။ဆုတောင်းရမယ်ဆိုတာသိသွားပြီ။ဒါဆိုကျွန်တော်တို့ထီရောက်ဆိုတာကျွန်တော်တို့ဘယ်လိုဆုတောင်းမလဲ။ထီရောက်ဆိုတာဆုတောင်းခြင်းဆိုတဲ့အရာက
ကျမဘာကိုပြောချင်လဲဆိုတော့เนาะအခုကျမတရားဟောလိုက်လို့ဟာဆရာမအရန်ခွန်အားရတယ်ဟုတ်ပြီကျွန်တော်ဆုတောင်းတော့မယ်ဆိုတော့မှเนาะအိမ်ပြန်ရောက်ဆုတောင်းတယ်တရက်နှစ်ရက်သုံးရက်လေးရက်မှန်သေးတယ်တပတ်ကြာလာတော့အလုတ်ကရှုပ်တာနဲ့မတောင်းဖြစ်လိုက်တပတ်နောက်တပတ်ကြာလာတော့เนาะဟောနေမကောင်းလို့ဆိုပြီးတော့ဆုမတောင်းပြက်နောက်တပတ်ကြာလာတာနဲ့เนาะအလုတ်တွေကအချိန်ပိုဆင်းရလို့ဆိုပြီးတော့ဆုမတောင်းပြက်တော့အဲ့ဒါကထိရောက်တဲ့ suit down ချက်မဟုတ်ဖြစ်တယ်အဲ့တော့ထိရောက်တဲ့ suit down ချက်မှာကျွန်မအကြံပေးချင်တယ်အဲ့ဒီအရာကဘာလဲဆိုရင်ဒံယေလအခန်းကြီး6အငယ်30ကိုဖတ်ကြည့်အောင်ဒံယေလအခန်းကြီး6အငယ်30အမိတော်ထုတ်၍တစိခတ်ကြောင်းကိုဒံယေလသည်ကြားသိတော်လဲမိမိအိမ်သို့သွား၍ယေရုရှလင်မြို့သို့မျက်နှာပြုရာအထက်ခံပဒင်းပေါက်ဖွင့်လျက်အထက်ပြုလေရှိသည့်အတိုင်းတနေ့သုံးချိန်ဒူးထောက်လေဖရာသခင်ကိုဆုတောင်း၍ဂုံကျေးဇူးတော်ကိုချီးမွမ်းလေ၏ဟာလေလုယာထီရောက်တဲ့ဆုတောင်းချက်ဟာဒံယေလအသက်တာကဲ့သို့ဖြစ်တယ်ဒံယေလဟာထီရောက်သောဆုတောင်းခြင်းအသက်တာရှိတော်သူဖြစ်တယ်တာမန်ဆုတောင်းတာပဲမဟုတ်ဘူးဖြစ်တယ်အာမင်အဲ့တော့ဒီသူ့ရဲ့အသက်တာကိုကျွန်မတို့အားလုံးသိပြီးသားဖြစ်တယ်ဒီနေ့နော်ဒီနေဘခနေစာမင်းနဲ့သူနော်နေဘခနေစာမင်းကတော့ဒံယေလကိုချစ်ပါတယ်ဒါပေမဲ့သူရဲ့နားမှာရှိတဲ့လှုပ်ဖော်ဆောင်ဘက်တွေဒီဝန်ကြီးတွေကဒံယေလကိုမနာလို့ဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့သူကသူများတွေထက်လည်းဉာဏ်ပညာကောင်းတယ်။နော်ဘုရင်ကလည်းသူ့ကိုဘာလို့လဲဆိုရှင်အခွင့်အာဏာတွေပေးတယ်။မျက်နှာตาတွေပေးတဲ့အခါမှာမကြည်နဲ့ဘူးမကြည်နဲ့တော့တွားပြီးတော့မှဘုရင်ကိုတွားဘယ်လိုပြောမလဲ။တွားညှောက်နေ။ကိုရောတဲ့ကိုရောလှုပ်နော်ကိုရောဒီကာလာမာတဲ့ဘေဖရားကူမမကိုးကွယ်ပဲနဲ့ဘေဖရားကူမမဝုတ်ပြုတ်ပဲနဲ့เนาะအာနေဖို့ရန်အတွက်ကိုရောတတ်မှတ်ပါလို့ပြောတယ်။အဲ့ဒီဒစိတ်ထုံးကိုအမိကိုထုပါအကေ၍เนาะဖရားကိုကိုးကွယ်တဲ့ဆုတောင်းတယ်เนาะဖရားကိုဒီနေ့အာရှိခိုးတယ်ဆိုလို့ရှိရင်လည်းအဲ့ဒီလူကိုချင်းကျွတ်သွင်းမထဲကိုချပါဆိုတဲ့အမိကိုထုတ်ခိုင်းတယ်။ဘသူတွေကလဲဆိုရင်ဒံယေလကိုမနာလိုတဲ့လူလူတွေကဝန်ကြီးတွေကတိုင်ပင်ပြီးတော့ဘယင်ကိုအဲ့လိုမျိုးလုပ်တယ်။အဲ့နဲ့ဘယင်ကလည်းပဲเนาะအဖွဲ့တွေများလို့ထင်တယ်เนาะ။ကြောက်ချတဲ့လူတွေကများလို့ထင်တယ်။ဘယင်ကသဘောတူပြီးတော့တစိုက်တုံထုတ်လိုက်တယ်။ဒီကာလမှာဘဒူးမှဘယ်ဖျားကမှမကူးကွယ်ရဘူး။ဘယ်ဖျားကမှဆုမတောင်းရဘူးဆိုတော့အမိတ်ထုတ်လိုက်။အဲ့တော့အငယ်အခန်းကြီး6ငယ်တစ်စဲမှာခုနကကျွန်တော်ဖတ်သွားတဲ့အတိုင်းပဲ။အမိတ်တော်ထုတ်ရတစိုက်ခတ်ချောင်းကိုတန်ရေးတာလာသည်ကြားသိတော်လဲ။မိမိအိမ်တို့သွား၍ယေရုရှလင်မြို့သို့မျက်နှာပြုရာအထက်ခံပဒင်းပေါက်ကိုဖွင့်ပြီးတော့မှအထက်ပြုလေရှိသည့်အတိုင်းဟာလေလုယာအထက်ပြုလေရှိသည့်အတိုင်းအဲ့ဒီစကားကတိတ်ကိုအဓိပ္ပာယ်ရှိတယ်သူကအမြဲတမ်းဆုတောင်းတဲ့သူဖြစ်တယ်တရက်သုံးချိန်အမြဲတမ်းဆုတောင်းတဲ့ဒံယေလဖြစ်တယ်တိတ်ကူပေါမှာထတောင်းတဲ့သူမဟုတ်ဖြစ်တယ်ဒါအပြင်ဆုမတောင်းရဘူးဆုတောင်းရင်ချင်းတဲ့တွင်နေချမယ်လို့ဘယင်ကအမိတ်ထုတ်ထားပြီသား။ तू တိတယ်နော်ဒီမှာကျမ်းစာမှာပြောတယ်။အမိတ်တော်ထုတ်တယ်ဆိုတာဒံယေလတိတယ်တဲ့။တိကြီးနဲ့ဘာလို့လဲ?မကြောက်ဘူး။ तू ဆုတောင်းအထက်ပြုလေရှိတဲ့အတိုင်းဆုတောင်းတယ်။ဟာလေလုယာ။ဒီနေ့ကျမတို့ကအဲ့လိုမျိုးပြောလိုက်ရင်တော့နော်အားလုံးဘယ်သူမှဆုမတောင်းတော့ဘူးထင်တယ်။ဆုတောင်းမှာပြောရင်တော့နော်ဆုတောင်းရင်မုတ်ဖို့ပေးမယ်ပြောရင်တော့ဆုမတောင်းဘူး။ဟုတ်လား?ဆုတောင်းပါဆုတောင်းရင်ကောင်းချီးပေးမယ်လို့ပြောတာတောင်ဆုမတောင်းအေးဆုတောင်းကြည့်နော်ဆုတောင်းတတ်မှာနော်ချင်းတွေတွင်းနဲ့ချမှာနော်လို့ပြောလိုက်ရင်နော်အားလုံးကနော်အားလုံးအဲ့အိတ်ပဲအိတ်နေကြတော့မှထင်တယ်ဒါပေမဲ့ထီရောက်တဲ့ဆုတောင်းတော်သူရဲ့အတ္တဟာဘယ်လိုအသားစီးပဲရှိရှိဘယ်လိုအနောက်ရှက်ပဲရှိရှိအထက်ပြုလေရှိသည့်အတိုင်းဟာလေလုယာလုံနေကြလုံညဲအလေးအချင်းအတိုင်းဆက်ပြီးတော့မှလုတာဖြစ်တယ်ဒီနေ့တင်းရဲ့နေ့တိုင်းမှာတင်ဆူတောင်းခြင်းအတ္တတာအထက်ပြုလေးတည်းရှိတဲ့အတိုင်းဒံယေလဆူတောင်းတယ်လို့မျိုးတင်ဆူတောင်းခြင်းအတ္တတာတင်ရှိခြင်းနဲ့ဆိုရင်အများကြီးလှုပ်ရှားမလို့တရက်မှာတင်나ယူဝက်ဆူတောင်း나ယူဝက်အမြဲအရန်များတယ်ဆရာမရေကျွန်တော်ကအရန်အလုပ်များတယ်ဒါဆိုရင်10မိနစ်ကနေစဆူတောင်းကောင်းသောအလေးအထားကိုလှုပ်ဖို့ရန်အတွက်တဲ့တို့ကဘာပြောလဲဆိုရှင်တင်းငယ်တဲ့အရာအကနေစလှုပ်ပါတဲ့เอ้ยจมารัวเนาะสุตองมาโลပြောတဲ့ခါမှာအယံခွန်အားရပြီးတော့ငါတရက်ဒံယေလလို့၃ချိန်စုတောင်းမယ်။တွားမလုံးနဲ့၃ချိန်မပြောနဲ့တနားရီတောင်တင်စုမတောင်းမယ်ဖြစ်သွားလိမ့်မယ်။အဲ့တော့တေးငယ်တဲ့
အောင်အလေးအထားကနေစလုပ်ပါတရက်တင်10မိနစ်တောင်15မိနစ်တင်တောင်းနိုင်တယ်ဆိုရင်တောင်းအာမင်အဲ့ဒါကနေပြီးတော့မှအဲ့ဒီတင်အမြဲတမ်းမှတင်လုံနေပြီလုံနေပြီဆိုရင်ဒါတင်အလေးထားဖြစ်သွားပြီအဲ့ဒီအခါမှတင်ဟာနောက်ထပ်တိုးပြီးတောင်း10မိနစ်တောင်းပြီးဆိုရင်နိုင်ဝက်တောင်းနိုင်ဝက်ကိုလည်းတင်အလုပ်ဆက်လုပ်အမြဲတမ်းလုံနေကြတင်ဆက်လုပ်ဆက်လုပ်တဲ့အခါမှတင်အဲ့ဒီအရာမှအကျင့်ရသွားပြီတဲ့အမြဲတမ်းလုံနေချဖြစ်သွားပြီစွမတောင်းရိုက်မနေနိုင်တော့ဘူးအချိန်နေတင်ရောက်လာမှာဖြစ်တယ်။ကောင်းတော့အလေးအထကိုဒီနေ့ကျမတို့ကစူးစားပြီးလုပ်ရတာဖြစ်တယ်။အာမင်။အာမင်။ဒါကြောင့်အဲ့ဒါကိုကျမတို့ဆက်ပြီးလုပ်တဲ့အခါမှာဒီနေ့နာယူရက်ကနေပြီးတော့မှတနာယီဖြစ်လာမယ်။တနာယီရနေပြီးတော့မှတင်တနာယီခွဲတင်ဆုတောင်းလာမယ်။တနာယီခွဲကနေတင်နှစ်နာယီဆုတောင်းလာမယ်။ကဘာပေါ်မှာဘုရားခင်ကြီးမားစွာဗိတ်တိတ်အုံပြုတဲ့လူတွေကတရက်ကို9နာယီဆုတောင်းကြတာဖြစ်တယ်။တရက်ကို6နာရီဆူတောင်းကြတယ်။အဲ့ဒီအထက်ပဲဖြစ်တယ်။အဲ့ဒီအထက်ပဲဖြစ်တယ်။နော်ဆရာမစတာလည်းအမြဲတမ်းပြောပါတယ်။အမေရိကန်မှာရှိတဲ့အမှုတော်ဆောင်ဆရာတယောက်နဲ့ဒေါက်တာယုံကြည်ချူးကိုနော်သူကလာပြီးတော့မေးတယ်။ဆရာကြီးဘာဖြစ်လို့ဒီလောက်တော့အောင်မြင်တာလဲ။အသိတော်တွေဘာလို့တိမ့်နေချီနော်ရှိနေတာလဲ။ဆရာကြီးရဲ့ဒီလျှို့ဝှက်ချက်ကဘာလဲလို့မေးတဲ့အခါမှာသူကမဖြေသေးပဲနဲ့အဲ့ဒီဆရာကိုလည်းပြန်မေးတယ်။ဟုတ်လားတင်းရောအတင်းသားဘယ်လောက်ရှိလဲတင်းရဲ့နော်အဲကျွန်တော်အမကတော့အတင်းသား3000ရှိတယ်လို့ပြောတယ်အဲ့တော့တင်းတရက်ကိုဘယ်နှစ်နာရီဆူတောင်းလဲကျွန်တော်နာယူဝဲဆူတောင်းတယ်ဟုတ်လားပြောတဲ့အခါမှာအဲ့ဒါကြောင့်မလို့မအောင်မြင်သေးတာဖြစ်တယ်ကျွန်တော်အတင်းသားတွေရှိတယ်တိန်းနဲ့ချီရှိတယ်ကဘာမှာနော်ကျွန်တော်အရှိတအောင်ရှာမှာကဘာအကြီးဆုံးအတင်းတော်ဖြစ်တယ်ကျွန်တော်ဆူတောင်းတယ်ကျွန်တော်တရက်ကို3နာရီဆူတောင်းတယ်။ဟာလေလုယာ။အဲ့တော့ကြွာတာပေါ့ဆူတောင်းတဲ့နော်ကျမတို့ရဲ့ဆူတောင်းမှုပမာဏနည်းတဲ့အလျောက်ကျမတို့လည်းဘာဖြစ်တာလဲရတယ်ရလက်ကလည်းနည်းတာဖြစ်တယ်။တင်များများဖခင်ရဲ့ဗိတ်သိက်ခြင်းနဲ့ဖခင်အသုံးပြုတဲ့လူဖခင်ကြီးမားစွာအသုံးပြုတဲ့လူဖြစ်ခြင်းနဲ့ဆိုတော့တင်များများဆူတောင်းဖို့လိုတာဖြစ်တယ်။ဆူတောင်းတာကတော့15မိနစ်10မိနစ်လူချင်းတာကတော့ဟိုမှာအေလီယာလိုအေလိရှေလိုဗိတ်သိက်မျိုးဆိုမရဘူးညီကောင်မောင်နှမတို့အိမ်မက်ပဲဖြစ်လိမ့်မယ်အားအာမင်တင်ဖိတ်တိတ်များများလို့ခြင်းလဲဆိုများများဆုတောင်းဖို့လိုတယ်အာမင်ဟာလေလုယာအေးကျမတို့ယုံကြည်သူတွေအဲ့လိုဖြစ်နေတာအဲ့လိုဖြစ်နေတာကျွန်တော်အမြဲတမ်းဆုတောင်းနေတယ်တရက်3ချိန်တန်ရီလာလို့ထမင်းစားတဲ့ချိန်မနက်နေ့ညအဲ့လိုနဲ့ဖခင်ကဘယ်လိုမျိုးကဘာပတ်ခိုင်းမှလဲတင်ကိုဖခင်ကဘာမှပတ်ခိုင်းမှဖြစ်တယ်အာမင်အဲ့တော့ကျမတို့ဆုတောင်းဖို့လိုတယ်ဆိုရရကိုကျမအားပေးချင်တာဖြစ်တယ်။ထီရောက်တဲ့ဆုတောင်းခြင်းဟာဘလို့အသားစီးတွေပဲရှိရှိအဲ့ဒီအဲ့ဒီပုံမှာကျမတို့ကကောင်းသောအလေးအချင်းအမြဲတမ်းပြုပြီးတော့မှအထက်ပြုနေရှိတဲ့အတိုင်းပြုတော်သူတွေဖြစ်တယ်။ဟာလေလုယာ။အာမင်ဒီနေ့ကနေစပြီးတော့သင်တက်မှတ်ပါ။အဲ့တော့ကျမ၃ချက်ပြောပြချင်တယ်။အဲ့တော့သင်ဒီနေ့ရဲ့စင်တိုင်းမှာသင်ရဲ့အောင်ဒီထီရောက်တဲ့ဆုတောင်းချက်ကိုသင်လိုချင်နေဆိုရင်တင်ရဲ့နေစင်ဒီ tight တွေပဲရှိတယ်အားလုံးရှိတယ်ဟုတ်တယ်နော် tight တွေပဲမရှိဘဲနဲ့နေတဲ့လူရှိလားမရှိတော့ပါဘူးနော်အဲ့တော့ကိုယ့်ရဲ့နေစင်အချိန်စရာအဲ့ဒီအချိန်စရာထဲမှာစူတောင်းမဲ့အချိန်ကိုထည့်ရေးထားပါထည့်ထားပါမြင်တာအောင်ထည့်ထားပါအာမင်ကျမလည်းအဲ့လိုလုပ်တယ်ကျမရဲ့တနေ့တာ tight တွေပဲရှိတယ်အဲ့ဒီမှာကျမရဲ့စူတောင်းချိန်ကိုကျမတက်မှတ်ထားတယ်ကျမတရက်မှာ2နာရီစူတောင်းမယ်။ဒါတော့ကျမပါစစ်နဲ့เนาะစူတောင်းတဲ့အရာကိုကျမထည့်ထားတာဖြစ်တယ်။ဘလို့အချိန်နေပဲဖြစ်ဖြစ်ငါစူတောင်းမယ်။စူတောင်းတာကိုငါမပြတ်ဘူး။ဆိုပြီးတော့အဲ့ဒါเนาะအဲ့လိုမျိုးကျမရဲ့ tight တွေပဲမှာထည့်တယ်။ပြီးနောက်တက်လုံရမယ့်အရာတင်အမြဲတမ်းเนาะဒီဗါတဲ့ထိရောက်တဲ့စူတောင်းချက်တင်ဖြစ်ချင်နေဆိုရင်ဆုံးဖြတ်ချက်ချပါ။ငါနေ့တိုင်းမှာငါစူတောင်းမယ်။တင်ဆုံးဖြတ်ချက်ချဖို့လိုတယ်။ဆုံးဖြတ်ချက်မချရင်လည်းတင်ဘရောမှမလုပ်ဘူးဖြစ်တယ်။ဆုံးဖြတ်ချက်ကကျမတို့ဘဝကိုအပြောင်းအလဲဖြစ်စေတာဖြစ်တယ်။ကျမလည်းဆုံးဖြတ်ချက်ချတယ်။ဒန်ယေလလည်းဆုံးဖြတ်ချက်ချတယ်။ဘာဆုံးဖြတ်ချက်ချတယ်။ဘယ်အမိတ်မဲလာလာဘယ်ရှင်ဘုရင်မဲအမိတ်ထုတ်ထုတ်ငါမကြောက်ဘူးငါဆုတောင်းမှာငါဆုတောင်းမယ်။ဒါသူ့ရဲ့ခိုင်မာတဲ့ဆုံးဖြတ်ချက်ဖြစ်တယ်။နေမကောင်းရင်လည်းငါဆုတောင်းမယ်။အာမင်။ဆုမတောင်းနဲ့လို့ပြောရင်လည်းငါဆုတောင်းမယ်။ဟာလေလုယာ။ဆုတောင်းဖို့အချိန်မရဘူးဒန်ယေလဝန်ကြီးချုပ်ကျမတို့ထက်အလုရှုပ်တယ်။တင်အလုရှုပ်တယ်ဆိုတာသူတနာတယ်ကျမတို့မိခင်တွေလည်းအလုရှုပ်တယ်ဆိုတာဒန်ယေလတနာတယ်ကျွန်တော်မိခင်တွေကအဲ့လိုပြောကြရတယ်လေနော်ကျမအလုရမ်းများတယ်ကလေးတွေနဲ့
မနဲ့မိုးလင်းသားနဲ့ကလေးတွေစားဖို့တောက်ဖို့တွေပြင်ဆင်ရတယ်ချက်ပြုတ်ရတယ်ရှော့ဖို့ရတယ်တနေ့လုံးပင်ပန်းပြီးအိပ်ပျော်သွားတယ် No အဲ့ဒါတင့်ရဲ့အကြောင်းပြချက်ဖြစ်တယ်တင့်ရဲ့ title ပဲတဲမှာနေစုတောင်းဖို့အချိန်တတ်မှတ်ပြီးရေးချပါဆုံးဖြတ်ချက်ချပြီးလုပ်ထားပါကျမစုတောင်းဖို့ဆုံးဖြတ်ချက်ချတယ်ရေးထားတယ်ကျမမနဲ့9နာရီတိုင်းမှာစုတောင်းမယ်ဒါကျမရဲ့ title ပဲတဲမှာကျမရဲ့စုတောင်းချင်ကျမတတ်မှတ်ထားတယ်ကျမဒီနေ့အထိကျမမနဲ့9နာရီတိုင်းမှာကျမစုတောင်းတယ်ကျမတို့အလုံးသိတယ်ကျမတို့အတင်းတော်ကည service တွေဖြစ်တယ်ည home stay တွေဖြစ်တယ်စုတောင်းနေညတွေညတွေရမ်းရတယ်တခါတရံဆိုရင်เนาะကျမတို့အိတ်တဲ့အချိန်မနဲ့တနာရီနှစ်နာရီမှဖြစ်တယ်ဒါပေမဲ့ကျမမနဲ့9နာရီတိုင်းမှာကျမထားပြီးစုတောင်းတယ်အစမှာတော့ခက်တယ်အဲ့လိုမျိုးထားပြီးစုတောင်းလာဖို့လဲကျမအရင်တုန်းကစုတောင်းခဲ့လို့ဖြစ်တယ်အရင်တုန်းကတော့အဲ့လိုပေါ့ခုနပြောတူတောင်းလိုက်မတောင်းလိုက်ဖြစ်ခဲ့တယ်ဒါပေမဲ့ကျမပြောင်းလဲသွားပြီ hallelujah 2020မှာကျမပြောင်းလဲသွားပြီဘာကြောင့်မလို့လဲကျမပြောင်းလဲခြင်း ਨੇ ကျမတာမန်မဲ့အမှုတော်မဆောင်ခြင်းဘူးခုနပြောလို့ကျမလည်းကဘာပတ်ခြင်း ਨੇ hallelujah amen amen နောက်ကဘတော့ကဘာပတ်ပြီးဟောခြင်းသေးတယ်အဲ့တော့ကျမဆုံးဖြတ်ချက်ချတယ်ဆုတောင်းဖို့လိုတယ်ဆုတောင်းခြင်းကအရာရာကိုပြောင်းလဲစေနိုင်တာဖြစ်တယ်ဆုတောင်းခြင်းကဘာမဆိုဖြစ်လာနိုင်တာဖြစ်တယ်အာမင်အဲ့တော့ကျမဆုံးဖြတ်ချက်ချတယ်ကျမ title page မှာထည့်တယ်မနဲ့မိုးလင်းတာနဲ့အိယာမျက်လုံးနှလုံးပွင့်လာပြီဆိုတော့ ਨੇငါဘာမှမစင်စားငါဖရားကိုဥယင်ဥဆုံးစင်စားမယ်။ငါဖရားမျက်နှာကိုဥယင်ရှာမယ်။ငါဖရားနဲ့အချင်းအရင်ဆုံးယူမယ်။ဘယ်သူ့ကိုမှငါစကားမပြောခင်ဖရားကိုငါအရင်ဥဆုံးစကားပြောမယ်။ဟာလေလုယာ။ပင်တော့ပင်မန်းတာပေါ့။စုံစမ်းခြင်းတွေလည်းခံရတာပေါ့။အခက်ခဲတွေလည်းမရှိဘူးလား။ရှိတာပေါ့။ဒါပေမဲ့ကျမတို့ရဲ့ဆုံးဖြတ်ချက်ကအဲ့ဒီအခက်ခဲတွေကိုအောင်မြင်ကျော်လွှားစေတာဖြစ်တယ်။အာမင်။ဟာလေလုယာ။ဘယ်လိုမျိုးအသားစီးပဲရှိရှိကျမအဲ့ဒီအရာကိုအခုဆို easy ပဲကျမရဲ့မျက်လုံးကမနဲ့၄နိုင်ဆိုတော့ ਨੇ auto ပြင်မြင်အလန်းအောင်ပေးစရာမလိုတော့ပြီးခဲ့တဲ့အတော့ဆဆလှုပ်ချင်းတလမှာတော့ကျမအလန်းပေးရတယ်အလန်းပေးပြီးပြန်အိပ်တဲ့အခါကြီးလည်းရှိတယ်ဒါပေမဲ့ကျမကအလန်းကိုချိုးပေးတယ်၄နိုင်ခဲ့တဲ့ကျမအလန်းကိုချိုးပေးတယ်နော်အိပ်ပျော်သွားရင်လည်းနော်၅နိုင်အချိန်မီထအောင်လို့ဒါပေမဲ့အောင်းဩစရာကောင်းတာကလေဖရာသခင်ကဘာလုပ်ပေးလဲစုတောင်းတော့မနဲ့၅နိုင်ထိုးပြီဆိုတာ ਨੇ ကျမကိုဖရာကโอ้เสียบะลองเอ้ยเป็ดเป็ดมะแน่2นายมาไอ้เป้ไอ้ๆ4นายสุราเนี่ยจม้าท้องสุราจม้าแม่ลงอ่ะป่วยนี่ดิถ้าจม้าหาจม้าลุกตามไม่เข้ารอบผิดดิจม้าเนี่ยอแท้มาชื่อเนี่ยพญาทะคิงก็จม้ากูลุกส่งไปได้วิญญาณเนาะก็จม้ากูกุญญีไปได้วิญญาณเนาะก็จม้ากูมาซะไปได้ฮาเลลูยาลุกนายได้อึ้งกูพญาก็ไปละญีกูมามารู้พญาทะคิงก็เลยตินพญาเนี่ยอฉินอยู่ชินเนี่ยสุตองชินเนี่ยก้าวโนဝိညာဉ်ရမှာကောင်းသောအကျင့်တွေနဲ့တင်ကျင့်လဲခြင်းနဲ့ဆိုလို့ဖခင်ကအယံပြော်တာဖြစ်တယ်။အဲ့ဒီအရာတွေမှာလည်းပဲတင့်ကိုမဆပ်ဖို့ရတဲ့ဝိညာဉ်တော်က ready ရှိတာဖြစ်တယ်။အဲ့ဒီအရာကိုကျမကကိုယ်တိုင်ကြုံတွေ့ရတယ်။ကျမမှပင်ပန်းတော့ဘူးအရင်တော့ကကျမအေးရေးပြန်ရင်ခေါင်းအယံကိုက်တယ်။တေးအောင်ကိုက်တယ်။ဒါတကယ်အမှန်တမ်းပြောတာ။ကျမခေါင်းကိုက်ပြီဆိုရင်ခေါင်းလည်းမထောင်နိုင်ဘူးမျက်လုံးလည်းမဖွင့်နိုင်ဘူး။အယံဆိုးတယ်။ဒါပေမဲ့ကျမအခုနော်2နာရီမှအိတ်တယ်4နာရီထားတယ်။ကျမမှခေါင်းကိုက်တယ်ဆိုရင်ယောဂမရှိတော့ဘူး။Hallelujah the power လုံးချမ်းမှချင်းနေဖျားခင်ပေးတယ်ကျမကလေးလေးယောက်ကိုတာဝန်ကိုယူတယ်အိမ်ရဲ့တာဝန်ကိုယူတယ်ချက်ပြုတ်တယ်သူတို့ကိုချောင်းပို့တယ်ကျမပင်ပန်းနေဆိုတာမရှိဘူးကျမငါအားနေသွားပြီအားစေးတွေတွင်းရတော့မယ်မရှိဘူးအားစေးတွေတောက်ရမယ်ဆိုတာမရှိဘူးဖျားခင်ရဲ့တဘာဝလုံးချမ်းမှချင်းပေးတယ်တားပါလေဆုတောင်းခြင်းရဲ့အကျိုးကျေးဇူးဖြစ်တယ်Amen amen တင်းရင်ဘဝတက်တာထဲမှာဖခင်သခင်ကဒီနေ့တင့်ကိုအမြဲတမ်းမှာသူ့နဲ့မိတ္တာရာဖွဲ့စီခြင်းနဲ့အမြဲတမ်းသူ့တင့်နဲ့စကားပြောခြင်းနဲ့တင့်ကိုပြောခြင်းလား Amen Hallelujah Okay နောက်ထပ်တစ်ခုသွားမယ်အဲ့တော့နောက်ထပ်တစ်ခုကဘာလဲဆိုဩနော်နောက်ဆုံးတင့်အမြဲတမ်းမှာဆုတောင်းတဲ့သူဖြစ်ခြင်းနဲ့ဆိုရင်နော်ကောင်းတဲ့အချက်ဝိညာဉ်ကမှာအမြဲတမ်းဆုတောင်းလို့ဖြစ်စေဆုတောင်းဖို့ထားပါတင်းနဲ့တူတူဆုတောင်းမဲ့လူထားပါဟုတ်လားအဲ့လိုတော့ကိုထဲဟိုစုမတောင်းတဲ့လူတို့တော့မထားနဲ့လीเนาะကိုထဲတောင်စုမတောင်းတဲ့လူတော့ထိုင်းတော့အမှသူလဲအိတ်ကိုလဲအိတ်ဖြစ်သွားမှာတကယ်စုတောင်းတဲ့လူနဲ့နေပါအာမင်အခုနအောင်မြင်တော့လူတွေရဲ့အလေအကျင့်ထဲမှာအဲ့ဒါပါတယ်လीဟုတ်တယ်မလားသူတို့ထက်တော်တဲ့လူကိုသူကပေါင်းတတ်တယ်အဲ့တော့ကျမတို့လည်းအဲ့လိုပေါ့စုတောင်းတဲ့လူနဲ့ပေါင်းတတ်ဖို့လိုတယ်တင်စုတောင်းအားကြီးတဲ့လူဖြစ်ချက်စုတောင်းတဲ့လူနဲ့ပေါင်းဖို့လိုတယ်เออตูแลสุมตองกูแลสุมตองเนาะอ่ะปี้บิบ่เนาะไอ้เปียวจา2รอบสิลงหละเอ่ออย่าติดากုံตั้วมั้ยเฉิงนี่นากုံตั้วมั้ยสรอกบาผิดเลยสุตองพอทาบาอาเมนดากะติ่นเยดีสุตองชิงก้องดออเลจิ่งผิดลาพูยันด้วยเนาะดีดาโรจม่าเนาะอัจฉะ3ฉะลีเนี่ยเปียวเฉินเลยโอเคนอฟเดตะคูอ่ะจรบาเลยสรุจม่ารู้
်နှုတ်ကပတ်တော်တစ်ခုဖတ်ရအောင်စာလံခန်းကြီး26အငယ်10အစီအပြေသေးလားโอเคနော်ဆက်သွားမယ်ဟဲ့ပြီးတော့စာလံ26အငယ်10အိုးသာရဖျာအိန္ဒိုဒီအိန္ဒိုတီယာကို၎င်းဘုံတော်ထင်ရှားသောအယတ်ဌာနကို၎င်းအကျွန်ုပ်နှစ်သက်ပါ၏ဒီຢာကဘာကိုပြောလဲဆိုဒါဝိနော်ဆာလန်ဆရာဒါဝိမြင့်ကြီးကကိုရောရဲ့အိမ်တော်ကိုရောဘုံထင်ရှားရအယတ်ဌာနကိုကျွန်ုပ်နှစ်သက်တယ်တနည်းအားဖြင့်ပါလဲဆိုဖခင်မျက်မှောက်တော်ကိုစာငတ်ခြင်းဖြစ်တယ်ဟာလေလုယာကျွန်တော်တို့အတ္တတာထဲမှာဖခင်သားသမီးတွေဖခင်နဲ့အချင်းယူဖို့ဖခင်မျက်မှောက်တော်ကိုဒီနေ့လာတတ်တော်သူဖြစ်ဖို့လိုတယ်အာမင်နော်ဒီစာတခုကိုကျွန်မဖတ်ရတယ်အဲ့ဒါပါလေဆိုရှင်ငက်ဒီကတဲ့လေပေါ်မှာသူတို့ကမွေ့လျော်တယ်တဲ့ဟုတ်လားဘာကြောင့်မလို့လဲသူတို့ရဲ့တဘာဝလေငက်ဆိုတာအမြဲတမ်းလေထဲမှာနေတယ်ဟုတ်တယ်နော်ပြန်တယ်လေပေါ်မှာပြန်ဝင်ပြီးတော့မှနေတယ်ငားတွေဟာလည်းပဲတဲ့ရေထဲမှာအမြဲတမ်းနေရှင်တန်တယ်တဲ့ဘာဖြစ်လို့လဲသူတို့ကုန်းပေါ်မှာတော်သားကြီးသူတို့တည်သွားမှဖြစ်တယ်ဟုတ်လားဒီလိုမျိုးပဲတဲ့ဖခင်ရဲ့သားသမီးဝိညာဉ်လူတွေဟာလည်းဝိညာဉ်တော်ရဲ့မျက်မှောက်တော်ဖခင်ရဲ့မျက်မှောက်တော်ထဲမှာကျမတို့ဟာရှင်သန်ဖို့လိုတယ်အကယ်၍သင်ဟာဖခင်မျက်မှောက်တော်ထဲမှာမရှိတော့ဘူးသင်ဟာဖခင်သားသမီးဖြစ်တယ်ပြောပြီးဝိညာဉ်လူဖြစ်တယ်ပြောပြီးဝိညာဉ်တော်ရှိတဲ့နေရာဖခင်မျက်မှောက်တော်ရှိတဲ့နေရာမှာသင်မရှိတော့ဘူးဆိုရင်သင်ရဲ့ဝိညာဉ်ကမကြခင်တည်တော်မှာနည်းနည်းပြင်းသွားတယ်ဆိုရင်ခွလွတ်ပါဒါတကယ်အမှန်တိုင်းပြောတာဖြစ်တယ်။ဒီနေ့ကျမတို့ဟာလေပဲငားတွေတရိတ်ဆန်နေတော့မှသူတို့မွေးလျော်ရမယ့်နေရာကိုသူတို့သိတယ်သူတို့ရှင်သင်ရမယ့်နေရာကိုသူတို့သိတယ်အဲ့ဒီနေရာမှာသူတို့ကမွေ့လျော်တယ်ဒီနေ့ဖခင်သားသမီးတွေဝိညာဉ်လူတွေယုံကြည်သူတွေကျမတို့ကကျမတို့မွေ့လျော်ရမယ့်နေရာကိုကျမတို့သိသလားကျမတို့မွေ့လျော်ရမယ့်နေရာကလောကမှာမဟုတ်ဘူးဖြစ်တယ်အာမင်ကျမတို့မွေ့လျော်ရမယ့်နေရာကဖခင်မျက်မှောက်တော်ထဲမှာဖြစ်တယ်ဟာလေလုယာဆာလန်ဆရာကဒါကြောင့်မပြောတယ်ကိုရောရဲ့အိမ်ကိုဆွဲလန်းတယ်ကိုရောမျက်မှောက်တော်ရှိတဲ့နေရာမှာကျွန်တော်နှစ်သက်တယ်လို့သူပြောတာဖြစ်တယ်ဒီနေ့ကျမတို့ကဖះเจ้าလာခဲ့နော်ဖះเจ้าလာခဲ့နော်ခေါ်နေရသည်လား online ထဲမှာတဲ့လူတွေထိသွားတယ်ဆိုရင်ခွလွတ်ပါဖះเจ้าလာဖို့အခွင့်ရရတယ် off day တွေရတယ်ကားခါကုန်လို့တဲ့မလာချင်ဘူးခွင့်ရတွေရတယ် off day တွေရပေမဲ့လည်းပဲမလာချင်ဘူးပတ်စံမရှိလို့ညကမမတို့အဲ့ဒီအရာကြာလာရင်မကောင်းဘူးဖြစ်တယ်အာမင်အန်ဒီရဲ့များတယ်အဲ့တော့ဒီနေ့ကျမတို့တင်ဟာဖရာသားဖြစ်တယ်ဝိညာဉ်လူဖြစ်တယ်ဆိုရင်ဖရာမျက်မှောက်တော်ထဲမှာနေရမယ့်နေရာတင်ရဲ့နေရာဖြစ်တယ်ဖရာမျက်မှောက်တော်ထဲမှာမွေ့လျော်ရမှာတင်ရှိရမယ့်နေရာဖြစ်တယ်အဲ့ဒါကတင်ရဲ့နေရာမှန်ဖြစ်တယ်အကယ်၍တင်ဟာတင်ရဲ့နေရာမှန်မှာတင်မရှိတော့ဘူးဆိုရင်တော့တင်ဟာအန်ဒီရဲ့စုံထဲရောက်နေတာဖြစ်တယ်မကြခင်တင်ဟာစာတန်ရဲ့ဝါမျိုးချင်းကိုတင်ခံရတော့မှာဖြစ်တယ်အာမင်တင်ရဲ့ဝိညာဉ်ခန်းချောက်လာမယ်တင်ရဲ့ဝိညာဉ်ကနောက်ဆုံးမှာဘာဖြစ်လာမလဲစာဒန်ရဲ့လက်ထဲမှာရောက်ပြီးတော့စာဒန်ကြိုက်တယ်လို့လဲပြီးတော့မှတင့်ကိုအုံပြူသွားတော့မှာအာမင်ဒါကြောင့်မတင်ဖခင်မျက်မှောက်တော်ထဲမှာလာပါနော်ကျွန်မနှုတ်ကပတ်တော်ထပ်ပြီးတော့ဖတ်ရအောင်စာလန်ဆရာကကိုရောရဲ့အိမ်ကိုကျွန်တော်ဆွဲလန်းတယ်ကိုရောအိမ်ကကျွန်တော်ရဲ့ဆွဲလန်းရာဖြစ်တယ်အဲ့ဒီဆွဲလန်းတဲ့စိတ်ကတည်းကကျွန်တော်ကိုအနိုင်ယူတယ်စားတယ်ဆိုတာကိုယ်ကျွန်တော်ကိုအနိုင်ယူတယ်အခြားသောနေရာတွေထက်ငါဖခင်အိမ်တော်ဖခင်မျက်မှောက်တော်ကိုသွားရမယ်ဆိုတဲ့အရာကသူ့ကိုလွမ်းမိုးသွားတယ်အခြားသောနေရာကို तू မသွားချင်တော့ဘူးဖခင်မျက်မှောက်တော်ရှိတဲ့နေရာကို तू မသွားချင်တော့ဘူးအဲ့ဒီနေရာမှာ तू မပြောတော့ဘူး तू ပြောတဲ့အနေအားကဘယ်နေရာဖြစ်သွားလဲဆိုဖခင်မျက်မှောက်တော်ရှိတဲ့နေရာဖြစ်တယ်ဖခင်ရဲ့အိမ်တော်ဖြစ်တယ်ဟာလေလုယာဖခင်အိမ်တော်ကိုလာတဲ့အခါမှာတင့်မအဖိုးခါကြီးရှိမှာပါအချိန်တွေရှိတယ်ငွေတွေရှိတယ်ဟုတ်တယ်နော်အတိုက်ခိုက်တွေလည်းရှိမယ်ဟေး DUMC ဖခင်ကြမသွားနဲ့နော်အဲ့ဒါကမာယွန်းတဲ့အတူတည်းနော်တင်းကိုအဲ့လိုတားဆီးတဲ့လူလည်းရှိလိမ့်မယ်ဒါပေမဲ့တင်းသိပါဖခင်မျက်မှောက်တော်ဘယ်နေရာမှာရှိလဲဖခင်ဘယ်နေရာမှာအလုပ်လုပ်တယ်လဲတင်းသိပြီးတော့အဲ့နေရာကိုတင်းအရောက်လာတတ်ဖို့လိုတယ်ဘယ်လိုအတားဆီးတွေပဲရှိတင်းအဲ့ဒီညာကိုတင်းအရောက်လာတဲ့အခါမှာတင်းနဲ့တင်းရဲ့ဝိညာဉ်ကရွှင်လန်းရတဲ့အခွင့်ဖခင်ကပေးမှာဖြစ်တယ်ဟာလေလုယာနော်ဆက်ပြီးတော့မှလည်း84ခုမြောက်သောစာနာပိုင်ငယ်30မှာတတိုင်းတော်တို့တွင်၌နေရသောတရက်ဒီအခြားသောအရက်၌နေရသောအရက်တထောင်တဲ့တာ၍ကောင်းပါ၏အာမင်ဟာလေလုယာသူနေတဲ့နေချင်တဲ့နေရာကအကောင်းဆုံးအင်ဂျီတွေမဟုတ်ဘူးအဲ့ဒီအချိန်မှာ
စားလန့်စရာဒါဝိမင်းကြီးကနန်းတော်ထဲမှာအကောင်းဆုံးနေရာမှာသူနေရပြီဖြစ်တယ်။ဘယင်ဖြစ်နေပြီ။အကျွေဝဆုံးဖြစ်တယ်သူက။နော်အကောင်းဆုံးနေရာမှာနေရပြီ။နန်းတော်ကြီးနဲ့ခန်းခန်းနာနာနဲ့သူနေရပြီ။ဒါပေမဲ့အဲ့ဒီနေရာမှာသူနေတာထဲတဲ့ဖခင်ရဲ့မျက်မှောက်တော်ထဲမှာသူနေရတာပုံနှစ်သက်တယ်လို့ပြောတာဖြစ်တယ်။ hallelujah ။ဒီနေ့ကျမတို့ရောအခုနော်မလေးရှားမှာအိမ်ငါပြီးတဲ့နေတဲ့အခါမှာတော့ဖခင်မျက်မှောက်တော်ရောက်လာတယ်။ကိုယ်ပိုင်အင်ဒီယာလာရောဖျားမြမောက်တော်ထဲလာမလားအေကွန်ခံလေးထဲမှာနဲ့ဇင်ကြအိပ်ပြီးတော့ဟာလာမို့ရပေါ်မှာဟာဒီနေ့ကျမတို့ရဲ့အတ္တတာဒီဖျားမြမောက်တော်ထဲမှာနေတက်တဲ့အလေးအကျင့်ကျတော့မွေးမြူဖို့လိုတယ်ချို့တွေကဟာရပါတော့ကွာဖျားချောင်းဆိုတော့နောက်ပတ်တက်လဲရတယ်ဖျားမြမောက်တော်ထဲလာတယ်ဆိုတော့နောက်ပတ်လာလဲရတယ်နောက်ပတ်လဲရှိသေးတာပဲအဲ့လိုမျိုးထင်တယ်မဟုတ်ဘူးဖြစ်တယ်ညီကိုမမတို့ဖခင်ရဲ့မျက်မှောက်တော်ရှိတဲ့နေရာကျွန်တော်အမြဲတမ်းမှာလာတတ်တော်သူဖြစ်ဖို့လိုတယ်အဲ့ဒီနေရာကကျွန်တော်ရဲ့ဆွဲလန်းရာဖြစ်ရမယ်ဒီနေ့တင်းရဲ့ဆွဲလန်းရာဟာဘာလဲတင်းရဲ့ဆွဲလန်းရာရုပ်ရှင်နေလားတင်းရဲ့ဆွဲလန်းရာဟာဂိမ်းနေလားတင်းရဲ့ဆွဲလန်းရာဟာမကောင်းတဲ့နေရာလေလားဖခင်ရဲ့သားသမီးတွေတင်းဟာဝိညာဉ်လူဖြစ်တယ်ဆိုရင်ဒီနေ့တင်ဝိညာဉ်ပြုံမွေးတဲ့အရာဟာဖခင်မျက်မှောက်တော်အရာပဲဖြစ်တင်တာဖြစ်တယ်။အဲ့ဒီမျက်မှောက်တော်ထဲမှာတင်မအမြဲတမ်းလာပါ။အဲ့ဒီမျက်မှောက်တော်ထဲမှာတင်အမြဲတမ်းမွေးလျော်ပါ။အဲ့ဒီမျက်မှောက်တော်ထဲမှာတင်ဟာအသက်တော်လန်းဆန်းခြင်းနဲ့ခံစားရမယ်။ဟာလေလုယာ။ဟာလေလုယာ။ဆက်ပြီးတော့မှကျွန်မနော်ဒီမှာနှုတ်ကပတ်တော်ထပ်ပြီးတော့ဖတ်ရအောင်။အဲ့ဘာလဲဆိုလို့ရှင်တော့စာလံခန်းကြီး83ငယ်နဲ့ဆက်ခွန်မှာဘာပြောလဲဆိုအကေစစ်စစ်ကိုရိုနဲ့ဝေးဝေးနေတော့သူတို့ဒီပျက်စီးခြင်းတို့ရောက်ရကြပါ၏။ကိုယ်တော်နဲ့ကြွား၍မွာရင်တော့သူအပေါင်းတို့ဒီပေရှင်းတော်မူဤဒီဖယားသခင်နဲ့မုံနီးတော်ဘူးဖယားမျက်မှောက်တော်တည်းကိုသင်မလာတော့ဘူးဆိုရင်သင်ဟာဖယားနဲ့ဝေးသွားပြီဖယားနဲ့ဝေးနေပြီဖယားနဲ့ဝေးတော်သူတွေဝေးနေပြီဆိုရင်ဘာဖြစ်လာမလဲပျက်စီးခြင်းကိုရောက်သွားတော့မယ်ဘသူပျက်စီးခြင်းလဲဘသူမှမပျက်စီးခြင်းဘူးဟုတ်တယ်မလားဒါကြောင့်မို့ကျွန်တော်ဘာလို့ပြောလို့လဲဖယားမျက်မှောက်တော်ထဲမှာကျွန်တော်မြဲတဲ့လာတတ်တော်ဖြစ်ဖို့သူဖြစ်ဖို့လိုတယ်ခန်းစားချက်မကောင်းရင်လည်းဖခင်မျက်မှောက်တော်ထဲကိုလာပါအဲ့ဒီခန်းစားချက်တွေရဲ့အထက်မှာဖခင်မျက်မှောက်တော်ကတင့်ကိုကုစားပေးမှဖြစ်တယ်လွတ်မြောက်စေမှဖြစ်တယ်နေမကောင်းဘူးလားအိမ်မှာပဲခွေအိမ်နေနဲ့ဖခင်မျက်မှောက်တော်ထဲကိုလာပါတင့်ကြမ်းမာသွားမှဖြစ်တယ်စိတ်ပြက်နေလားစိတ်တက်ကြနေလားအိမ်မှာပဲမနေနဲ့ဖခင်မျက်မှောက်တော်ထဲကိုလာပါတင့်ဟာအသက်တော်လန်းဆန်းခြင်းတွေပြန်ခန်းစားလာရမယ်ဟာလေလုယာအဲ့ဒီဖခင်ရဲ့မျက်မှောက်တော်ကတင့်ကိုအရာခတ်သိမ်းပြောင်းလဲပေးနိုင်တယ်တင့်ကိုပြန်ပြီးချိပေးနိုင်တာဖြစ်တယ်။ hallelujah hallelujah amen အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်နေကျွန်တော်ရဲ့တတ်တာအထဲမှာဒီနေ့ဖခင်ရဲ့မျက်မှောက်တော်ထဲမှာမွေးလျော်တတ်တော်သူဖခင်ရဲ့မျက်မှောက်တော်ထဲမှာအမြဲတမ်းနေတတ်တဲ့အလေးအထကိုကျွန်တော်တို့လုပ်ဖို့လိုတယ်။အဲ့ဒါကတစ်ခါပဲလုပ်ရမှာမဟုတ်ဘူးနှစ်ခါပဲလုပ်ရမှာမဟုတ်ဘူးယေရှုခရစ်တော်ပြန်ကြွလာတဲ့နေ့ထိလုပ်ရမှာဖြစ်တယ်။ hallelujah အခုနောက်ဆုတောင်းတဲ့အရာကလည်းပဲယေရှုခရစ်တော်ပြန်ကြွလာတဲ့နေ့ထိဆုတောင်းရမှာဖြစ်တယ်။ကောင်းကင်နိုင်ငံရောက်အောင်တော့ဆုတောင်းစရာမလိုတော့ဘူး။ဟုတ်လားအဲ့တော့စာလံ109အငယ်ကိုကျမတို့တို့ကဖတ်ရအောင်စာလံ109အငယ်ကိုအကြောင်းမူကတောင်းတသောဝိညာဉ်ကိုရောက်ရဲစေ၍မုတ်သိသောဝိညာဉ်ကိုလည်းကောင်းသောအရာနှင့်ဝစေတော်မူ၏ဟာလေလုယာတင်းရဲ့ဝိညာဉ်ကဘာကိုတောင်းတသလဲငါဖခင်ရဲ့မျက်မှောက်တော်ထဲမှာအမြဲတမ်းဖခင်နဲ့အချင်းယူဖို့စကားပြောဖို့တင်တောင်းတသလားတင်ရဲ့ဝိညာဉ်ကဖခင်ရဲ့မျက်မှောက်တော်ထဲမှာနေဖို့ရတဲ့တင်အမြဲတမ်းတောင်းတသလားတင်ရဲ့ဝိညာဉ်တောင်းတတဲ့အရာကိုဖခင်သခင်ကဗာပေးမလဲဆိုရောက်ရဲစီမယ်ဟာလေလုယာအရှင်တော်ကကျမတို့ကြုံဘူးတဲ့ဖခင်ကြောင်းသွားဖို့ကာခမရှိဘူးချက်စရာမဟုတ်ပါဘူးနော်ကြုံဘူးတာမလားအားလုံးဟမ်ဖခင်ကြောင်းလာဖို့ကာခမရှိဘူးအလွန်ဝေထက်ဖို့ပတ်စံအလွန်ဝေမရှိဘူးဒါပေမဲ့ကျမတို့ဖခင်ကြောင်းလာတယ်အာမင်ချို့ရကာခမရှိလို့ဖះเจ้าမလာဘူးအလုံးဝထဲစရာမရှိလို့တဲ့ဖះเจ้าမလာဘူးအိမ်မှာပဲနေเนาะအိမ်မှာပဲကျမတို့အဲ့တုန်းကလည်းเนาะ Facebook Live လွှင့်တာကိုเนาะ Zoom နဲ့မဟုတ်ခင်မှာ Facebook Live လွှင့်တော့ Facebook Live ကနေပဲပါဝင်မယ်တဲ့မဟုတ်ဘူးမတူဘူးဖြစ်တယ်အာမင်အာမင်ဖះမျက်မှောက်တော်ထဲကိုသင်လာပါတင့်ရဲ့ဝိညာဉ်တောင်းတဲ့အရာကိုဖះခင်ကရောက်ရဲစေမှာဖြစ်တယ်တင်ကာခမရှိဘူးလာဖခင်မျက်မှောက်တော်ထဲမှာဖခင်တင့်ကိုထောက်ပံ့ပေးမယ်။အာမင်။ဟာလေလုယာ။ယုံကြည်ခြင်းနဲ့လာဖခင်ထောက်ပံ့ပေးမယ်။အာမင်။အလုံးဝထဲစရာမရှိဘူး။လာပါဘာမှဖြစ်ဘူး။
အလူငွေမထည့်လို့ဘုရားခင်ကတင့်ကိုအပေါွားနေပြီးတော့မှချိန်တုံးနဲ့မရဘူးဖြစ်တယ်ဟာလေလုယာလာပါဘုရားရဲ့မျက်မှောက်တော်တဲကိုလာပါအာမင်အသင်းတော်ကိုတင်လာပါဒီအသင်းတော်ဟာဘုရားမျက်မှောက်တော်ရှိတဲ့အရက်ဖြစ်တယ်ဒီအသင်းတော်ဟာဘုရားအလုပ်လုပ်တဲ့အရက်ဖြစ်တယ်ဒီအသင်းတော်ဟာတင်မွေးလော်ရမယ့်နေရာဖြစ်တယ်ဒီနေရာဟာတင်ရဲ့ဝိညာဉ်ရပျော်မွေးတဲ့အရက်ဖြစ်တယ်ဆာလန်ဆရာကပါပြောတယ်ကျွန်ုပ်ရဲ့ဝိညာဉ်ဟာဘုရားခင်ရဲ့မျက်မှောက်တော်ကိုဆွဲလန်းတယ်အာမင်တင်တဲ့ရဲ့ဝိညာဉ်ကောဘယ်အရာကိုတင်ဆွဲလန်းနေလဲဘုရားရဲ့မျက်မှောက်တော်ကိုဆွဲလန်းတဲ့သူတွေဖြစ်ပါစေအာမင်ဟာလေလုယာအဲ့တော့ဘုရားမျက်မှောက်တော်ထဲမှာတင်အမြဲတမ်းနေဖို့ရတဲ့တင်ရဲ့အတ္တတာကိုတင်ဆုံးဖြတ်ချက်ချပါခုနပြောသလိုပဲငါဘယ်လိုအခြေအနေမျိုးမှမဆိုငါဘုရားကြောင်းသွားမယ်ဘုရားမျက်မှောက်တော်ထဲကငါတိုးဝင်မယ်ဆုံးဖြတ်ချက်ချပါHallelujah. Amen. Okay, now that the yes the check. Now so the check out of Bali so you tomorrow. Tomorrow yeah, winyin luha. Winyin asa. Ni daima sabu lure. No go about the kugo pay ya out. Ma de kanji le and yeli. Ma de kanji le and yeli. Yeshu gale, ludi. Mong apin da atako mwea mi maho. Payata kin may no mudamya apin atako mwea mi chansa la di hu bian bioro mu e. Ame. They have winyin lu pite so in tenu they have winyin asako sata to do people lure. Hallelujah. They have winyin asaka bale. No go bado pite. Amen. Then dinia gulara. Winyin asako la sani da pite. Dala we machi nene. အိမ်မှာလည်းနေ့တိုင်းမှာဝိညာဉ်အစာစားပါ hallelujah အဲ့တော့ဒီကျမ်းစာကလေဖခင်เจ้าမှာပဲရှိတာမဟုတ်ဘူးဖြစ်တယ်တချို့ဟိုမှာတော့ရှိတယ်လေနော်ကျမ်းစာကဖခင်เจ้าမှာပဲထားတာလေလူတွေလက်ထဲမှာမရှိဘူးဒါပေမဲ့ဒီဖခင်သခင်ဂျေဇုရောကာလာထဲမှာဖခင်သခင်ကကျမတို့ကိုအဲ့လိုမထားတော့ဘူးဖြစ်တယ်သူ့ရဲ့နှုတ်ကပတ်တော်တမန်တော်ကျမတို့ပေးတယ်တချို့တွေဆိုကျမ်းစာအုပ်3 4 5အုပ်တောင်ရှိတယ်ဖတ်လားမဖတ်လားတော့မသိဘူးဟုတ်လားဖတ်ဖို့လိုတယ်အာမင်ဒါကဝိညာဉ်အစာဖြစ်တယ်ကျွန်တော်တို့နေ့တိုင်းမှာဝိညာဉ်အစာစားဖို့လိုတယ်နှုတ်ကပတ်တော်ဖတ်ဖို့လိုတယ်သင်ဒီနှုတ်ကပတ်တော်ကိုမဖတ်ဘူးဆိုသင်ရဲ့ဝိညာဉ်ကပိန်လီပြီးတော့ပိုလီယိုလိုဖြစ်နေမယ်ဟုတ်လားမြင်ရောင်ကြည့်မြင်ရောင်ကြည့်လိုက်သင်ကျန်းစာလည်းမဖတ်ဘူးကျန်းစာဖတ်ရမယ်တိရမမလည်းမဖတ်ဘူးဖတ်ချင်တဲ့အချိန်မှာတော့ထားဖတ်လိုက်တယ်တခါတရံကြိုင်တော့ဟိုပူစီပေါင်းလိုဖြစ်သွားတာပေါ့နော်မုတ်လိုက်တော့ဖောင်းသွားတယ်ဖတ်လိုက်တဲ့အခါမှာတော့အားရပြည့်သွားတယ်မဖတ်လိုက်တော့ဖြူးဆိုကျသွားတယ်ဟုတ်လားဒီနေ့ကျမတို့နေ့တိုင်းမှာနှုတ်ကပတ်တော်ဖတ်ဖို့လိုတယ်။ဝိညာဉ်အစာစားဖို့လိုတယ်။ဟာလေလုယာ။အဲ့တော့တင့်အိမ်မှာတင့်ဖတ်ပါ။နှုတ်ကပတ်တော်ကိုတင့်ဖတ်တဲ့အခါမှာဖခင်တခင်တင့်ရဲ့အတွင်းဝိညာဉ်ကိုခွန်အားတွေနဲ့ပြေးပြီးမှဖြည့်ပြီးမှဖြစ်တယ်။ယေရှုကပြောတယ်။စာတန်ကလာပြီးတော့မှဒီအကြောင်းအရာအလုံးသိတယ်။နော်လာပြီးတော့မှယေရှုအစာရက်40အစာရှောင်ပြီးတော့ထွက်လာတဲ့အခါမှာဒီနေ့စာတန်ကသူ့ကိုလာပြီးတော့စုံစမ်းတာဖြစ်တယ်။ဖိုက်ရန်စာနေတဲ့အချိန်အစာရှောင်ထွက်တဲ့အချိန်နော်ဒီမှာအချို့တွေအစာရှောင်တဲ့လူတွေရှိတယ်နော်အစာရှောင်တဲ့အခါမှာဘိုက်မစားဘူးလားစားတာပေါ့နော်လူပဲလေနော်စားတာပေါ့အဲ့ဒီခါမှာဘာဖြစ်လဲယေရှုလည်းစားတယ်ဒါပေမဲ့ယေရှုကိုစာတန်းကလာပြီးတော့မှမင်းဟာဖျားသားဖြစ်တယ်ဆိုရင်ဒီကြောက်ခဲကိုမုတ်လုပြီးတော့မှစားပလိုက်လို့ပြောတဲ့အခါမှာယေရှုကဘာပြောလဲဆိုရင်လူဒီမုတ်အပြင်အသက်ကိုမွေးရမင်းမဟုတ်အာမင်ဖျားရဲ့မင်းတို့မူတမအတိုင်းအသက်မွေးရမှာဖြစ်တယ်။နောက်ကဘတော့တိုင်းတင်းနေကျမတို့ကစားပြီးတော့မှအသက်ရှင်ရမှာဖြစ်တယ်။ကျမတို့ဝိညာဉ်လူရဲ့အစာဟာနောက်ကဘတော့ဖြစ်တယ်။ဒါကြောင့်ကျမတို့ဝိညာဉ်လူတွေဟာနေ့တိုင်းမှာကျမတို့နောက်ကဘတော့စားဖို့လိုတယ်။ဝိညာဉ်အစာစားဖို့လိုတယ်။ပူစီပန်းလို့မဖြစ်သွားစေနဲ့။စားတဲ့အချိန်မှာတော့စားပလိုက်တယ်။ပြီးတော့ခါကျတော့ဖြူးဆိုဟာလာပူစီပန်းလေထွက်သွားတယ်လို့မျိုးပဲ။ပင်ချုံသွားတဲ့လူမျိုးမဖြစ်စေနဲ့အဲ့ဒါဆိုရင်ကြည်မကောင်းဘူးဖြစ်တယ်ဟုတ်လားဝဝဖြူဖြူလေးပဲကြည်ကောင်းတာလေဝိညာဉ်ရမှာအာမင်ဝါမလာတာလေဝိညာဉ်ရမှာလေဝါမလာတာဟာလေလုယာအာမင်ဒါကြောင့်မသိရဝိညာဉ်ရမှာအမြဲတမ်းမှာဒီနေ့အစာအဟာရတွေပြည့်ဝဖို့ဝိညာဉ်အားတွေပြည့်ဖို့ရန်အတွက်ဒီနေ့တင်ဟာနေ့တိုင်းမှာနှုတ်ကပတ်တော်ဖတ်ဖို့ရန်အတွက်လိုအပ်တယ်အာမင်အဲ့တော့ဒီနေ့တင်ရဲ့အထဲမှာတန်ရှင်ဘုရားသခင်ကသူ့ရဲ့နှုတ်ကပတ်တော်ကိုဖတ်ဖို့ရန်အတွက်ဆာငတ်တဲ့စိတ်ကိုပေးထားတယ်။ကျမတို့ခန္ဓာကိုယ်လည်းမဆာငတ်တတ်ဘူးလား။ဆာငတ်တာပေါ့ဘာအစာရှောင်တဲ့ချိန်ပူစာတတ်တယ်။အခုလည်းနော်ဖိုက်စာနေကြပြီအချို့တွေလည်းကျမကြားရတဲ့ green နဲ့အတန်။နော်ဖျားချောင်းပြီးရင်စားရမှာဖြစ်တယ် special ချက်ထားတာဖြစ်တယ်။စားရမှာဖြစ်တယ်။အဲ့တော့ကျမတို့ဝိညာဉ်မှာလည်းစာတတ်တယ်။
Amen. အဲ့တော့ကျမတို့ buy စားတဲ့အရာကိုပဲအာယုံမပြုတ်နဲ့ကျမတို့ဝိညာဉ်စားနေတဲ့အရာကိုလည်းပဲအာယုံပြုတ်ပါ Hallelujah ကျမတို့ဝိညာဉ် buy စားနေပြီဆိုရင်တိလာတယ်လေကျမတို့ buy စားပြီဆိုတိလာတယ်လေဒေါသတွေထွက်လာတယ်ဟုတ်တယ်မလား buy စားလာပြီဆိုရင်စိတ်တွေကအလိုလိုတိုးလာတယ်အကယ်၍တင်းရဲ့ဝိညာဉ်ရမှာ buy စားလာပြီဆိုလို့ရှိရင်လည်းပဲအဲ့ဒါနော်စိတ်တိုးလာပြီစိတ်တိုးလာပြီဆိုအဲ့ဒါစံစာကောက်ဖတ်လိုက်အာမင်စိတ်တိုးလာပြီလားจ้างสากောက်ผัดไล่อ่ะบาลงนี่แหละติยวิญญาณอแท้มาซานี่ล่ะฮาเลลูยาอาเมนฮาเลลูยาเออบาผิดเลยสรุปเราจมารวิญญาณอสาซาพูดโหลเลยนี่ไทม์มาจมารผิดนี่พูดโหลเลยจมารอสาซาได้อาคามาเนเน่เลยไปซาล่ะอวะซาล่ะอืออวะแชร์ซาล่ะเนาะอละไม่ซาพูดแชร์ซาเลยสรุปอ่ะမျိုးนี่ดิหอดมะล่ะเออแชร์ไปซาล่ะอวะไปซาล่ะบดุมาเนาะเนเน่เลยไปไม่ซาพูดအဲ့အဲ့နည်းနည်းလေးပဲစားတာအဲ့ဒါနည်းနည်းလေးဟိုဘောနော်အစာအိမ်သေးလို့ဖြစ်နေလဲဖြစ်မှာဗောဒါမှမဟုတ်ရင်လည်းကျမ်းမာရေးမကောင်းလို့ဖြစ်ရင်ဖြစ်မယ်ကျမ်းမာရေးကောင်းတယ်ဆိုဘယ်လိုပြောမလဲဇလုံးတွေနဲ့ဆွဲတာလေအာနောက်ကဘတ်တော်ကိုလည်းအဲ့လိုဆွဲဖို့လိုတယ်ဟာလေလုယာအာမင်အာမင်အဲ့တော့ကျမတို့အဲ့လိုစားမှကျမတို့ဝိညာဉ်မှာဝလင်လာမယ်ဝဝလင်လင်ဖြစ်တော့အရန်ချစ်စရာကောင်းတယ်ဟာလေလုယာHallelujah. Amen. အဲ့တော့ကျမတို့အမြဲတမ်းမှာနှုတ်ကပတ်တော်စားဖို့လိုတယ်။နှုတ်ကပတ်တော်စားလောင်တဲ့အခါမှာဒီနေ့ကျမတို့နှုတ်ကပတ်တော်ကိုစားတတ်တူဖတ်တတ်တူဖြစ်ဖို့ရတဲ့လိုတယ်။အကြောင်းမူကားသူတစ်ပါးတို့သည်လူပရိယနဲ့အပြစ်တို့သွေးဆောင်ခြင်းကလက်ဖြာပြောဆိုတဲ့ဖြစ်ငါတို့သည်နောက်တဖန်ခတ်သိမ်းသောဩဝါဒလေးတက်၍ဖျို့ဖျဲလွင့်သွားသောသူငယ်မဖြစ်ပဲလျက် Okay?အဲ့တော့ကျမတို့ဘာကြောင့်မလို့နေ့တိုင်းမှာနှုတ်ကပတ်တော်ဖတ်ဖို့လိုတယ်ဝိညာဉ်အစာကိုကျမတို့နေ့တိုင်းမှာစားဖို့လိုတယ်ဆိုလို့ရှိရင်တော့ကျမ်းစာမှာပြောထားတယ်ဘာဖြစ်လဲဆိုလို့ရှိရင်ねခတ်သိမ်းသောဩဝါဒလေတက်၍ဖယုဖယဲလွင့်သွားသောသူငယ်မဖြစ်ဖို့အာမင်နှုတ်ကပတ်တော်ကျမတို့နေ့တိုင်းဖတ်ဖို့လိုတယ်အဲ့ဒီနှုတ်ကပတ်တော်ကကျမတို့ကိုဘာဖြစ်စေလဲဆိုကြီးထွားရင်ချက်စေတာဖြစ်တယ်အစာများများစားရင်ဘာဖြစ်လာလဲကြီးထွားလာတာလေဟုတ်လားအစာစားပြီးတော့မှပိန်သွားတယ်ဆိုတာရှိလားမရှိဘူးအဲ့တော့အစာစားလာတဲ့အခါမှာကျမတို့ဘာဖြစ်လဲဆိုကြီးထွားလာတယ်အဲ့တော့ဝိညာဉ်ရေးရမှာလည်းပဲနှုတ်ကပတ်တော်များများဖတ်တဲ့အခါမှာကျမတို့ဝိညာဉ်ကနှုတ်အွေကြီးလာတာဖြစ်တယ်အဲ့တော့နှုတ်ကပတ်တော်ကိုကိုယ်တိုင်ဖတ်ပြီးနှုတ်ကပတ်တော်ကိုကိုယ်တိုင်စားတဲ့အခါမှာတဲ့နောက်ကာလကြာနေရှင်ဒီနေ့ဩဝါဒတွေများလာလိမ့်မယ်မာရွဲ့နဲ့ဩဝါဒတွေများလာလိမ့်မယ်အဲ့ဒီမာရွဲ့နဲ့ဩဝါဒတွေကိုသင်ကြားရလိမ့်မယ်ကြားတဲ့အခါမှာသင်ဟာဟာဒီဟာကဖျားပြောတဲ့နှုတ်ကပတ်တော်လားဒါကဖျားပြောတဲ့စကားလားစာတန်ပြောတဲ့စကားလားဆိုတာသင်ပန်းချဝေခွဲတက်ပြီးတော့မှသင်ဟာဘာဖြစ်လာမလဲဆိုရင့်ကျက်တဲ့လူဖြစ်လာမှာဖြစ်တယ်မဟုတ်ဘူးဆိုရင်နဲ့နှုတ်ကပတ်တော်မဖတ်ဘဲနဲ့နေတယ်ဆိုဝိညာဉ်မှာဘာဖြစ်လာလဲဆိုရှင်ခတ်သိန်းသောဩဝါဒလေးတိုက်ရဖျို့ဖျဲလွင့်သွားတဲ့ကဲ့သို့ဒီနေ့ကျမတို့ဟာနော်သူငယ်ကဲ့သို့ပဲပျက်စီးသွားမှာဖြစ်တယ်ဟလာ။အော်ဟိုဆရာပြောတာလည်းဟုတ်သားပဲနော်။အိုဒီဆရာပြောတာလည်းဟုတ်သားပဲ။ဆိုပြီးတော့မှကျမတို့မှနားမလည်နိုင်ဘူး။ဟိုကပြောလဲမှန်တယ်။ဒီဟာပြောရဲလဲမှန်တယ်။အဲ့တော့ကျမတို့ကအမှဘာဖြစ်သွားလဲဆိုရင်ဘာမှဝိညာဉ်ကြီးရမှာဆုံးဖြတ်ခြင်းတွေနော်မန်ကန်တဲ့ရွေးချယ်မှုတွေကျမတို့မလုပ်နိုင်တဲ့အခါမှာပျက်စီးသွားတယ်။အဲ့လိုမျိုးမဖြစ်ဖို့ရန်အတွက်ဒီနေ့ကျမတို့ကဘာလုပ်ဖို့လို့ဆိုကျန်းစာဖတ်ဖို့ရန်အတွက်လိုအပ်တယ်။ဒါကိုပေါလုကအေးဖက်မြို့မှာရှိတဲ့အသင်းတော်ကိုရေးထားတဲ့စာဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုဝိညာဉ်ရေးရမှာအရွယ်ရောက်တော်သူဖြစ်လာဖို့ရန်အတွက်ပြောထားတဲ့အရာဖြစ်တယ်။အာမင်။ဝိညာဉ်ရေးရမှာကျမတို့မြင်ရတဲ့အရာမှာလည်းပဲကျမတို့ကလေးတွေဟုတ်တယ်မလား။တဖြည်းဖြည်းကြီးလာတယ်လေ။ကျမရဲ့သမီးတွေအရင်တော့ကနော်ရင်ခွင်ပိုက်လေးတွေအခုတော့အမလေးအပြုံမတွေဖြစ်ကုန်တယ်ဟုတ်တယ်မလား။ဘာဖြစ်လာလဲ။ကြီးထွားလာတာလေ။ဒီလိုမျိုးကဝိညာဉ်ရမှာလဲကျမတို့အမြဲတမ်းကြီးထွားလာဖို့လိုတယ်။အဲ့တချိန်လုံးရင်ခွင်ပိုက်ဖြစ်နေတယ်ဆိုတော့မဟုတ်သေးဘူးဖြစ်တယ်။ Hallelujah. Amen. အပြိုရွက်တင်းနဲ့ရောက်တဲ့အရေးအပြိုရောက်ဖို့လိုတယ်။ Amen. အဲ့တော့ဒီနေ့ကျမတို့အဲ့လိုမျိုးပဲဝိညာဉ်ရေးရမှာလဲပဲတခါလာလဲနော်သူငယ်အရွယ်ပဲသူ့ကိုပဲချော့နေရတယ်သူတို့ကိုပဲဟုတ်လားအားပေးနေရသေးတယ်ဆိုမဟုတ်သေးဘူး။ဝိညာဉ်ရမှာအရွယ်တရွယ်ရောက်လာဖို့လိုတယ်ကြီးထွားရင့်ကျက်လာဖို့လိုတယ်တင်ကိုယ်တိုင်းနှုတ်ကပတ်တော်စားပြီးတင်ကိုယ်တိုင်းဒီတရားဟောချက်ကဒီနှုတ်ကပတ်တော်ကသာဖျားပြောတဲ့စကားလားမာနစီရလာတဲ့စကားလားဆိုတာတင်ပိုင်းခြားဝေခွဲပြီးတော့တင်းရဲ့အတ္တထဲမှာတည်ဆောက်ခြင်းရှိဖို့လိုတယ်ကြီးထွားရင့်ကျက်လာဖို့လိုအပ်တာဖြစ်တယ်အဲ့
Amen. Hallelujah. ချမတို့ဟေဘရဲခန်းကြီး9အငယ်7ကိုဖတ်ရအောင်ဟေဘရဲခန်းကြီး9အငယ်7တင်တို့ဒီကာလကြာသောကြောင့်ဆရာဖြစ်သူရောက်တင့်တော်လဲဖယားသခင်ဤဗျာဒိတ်တော်၌ရှိဦးစွာတင်ရသောတရားနှုတ်တို့ကိုသူတပားထံ၌တဖန်တင်ရသောအကြောင်းရှိသည်ဖြစ်၍ခြေခဲသောအစာကိုမသုံးဆောင်နှုတ်ကိုသာသုံးဆောင်ရသောသူဖြစ်ကြ၏အငယ်7နှုတ်ကိုသာသုံးဆောင်သောသူမြည်သည်ကသူငယ်ဖြစ်သောကြောင့်ဖြောင့်မတ်ခြင်းတရား၌လိလာခြင်းမရှိဒီနေ့ပေါ်လူကဘာပြောလဲဆိုရင်ဘာဖြစ်လဲဆိုလို့ရှိရင်တော့နော်ကျမတို့ကရှင်းချက်တဲ့အရွယ်ကိုတွားရမယ်တစ်ချိန်လုံးနော်မင်းကိုဘုရားကောင်းကြီးပေးမယ်ဆုတောင်းဘုရားကောင်းကြီးပေးမယ်ကျမ်းစာဘက်ဘုရားကောင်းကြီးပေးမယ်အဲ့ဒါကိုပဲမချိုက်နဲ့အာမင်အစာရှောင်ဆုတောင်းပြောလိုက်အဲ့ဒါလည်းလက်ခံဖို့လိုတယ်အစာရှောင်စုတောင်းဆိုတော့ဒါခတ်လာပြီလေဟုတ်တယ်မလားခတ်လာပြီလေကိုယ့်ဖက်ကနေတော့အာနော်စိုက်ထုတ်ရတဲ့အရာတွေရှိလာတယ်ဆိုတော့ကျမတို့ဒီလိုမျိုးဝိညာဉ်ရေးရမှာဒီနေ့ကြီးမားတဲ့အရာတွေနက်နဲတဲ့အရာတွေလည်းဒီနေ့ကျမတို့ကစားသုံးလာနိုင်မှာဖြစ်တယ်နှုတ်ကပတ်တော့ကျမတို့အမြဲတမ်းဖတ်တဲ့အခါမှာအာတစ်ချိန်လုံးဘုရားကောင်းချီးပေးမယ်နော်အဲ့တော့ဒီဟိုနှုတ်ကလေးနှုတ်တောက်နေတယ်လို့မျိုးပဲပေါ့နော်ကြေခဲတဲ့အစာကိုမစားနိုင်ဘူးကြည့်ခဲကြည့်နော်မာတဲ့အရာတွေနှုတ်ကပတ်တော်ကပြင်းထန်တဲ့အရာလေးတွေပြောလာတယ်ဆိုလို့ရှိရင်ကျမတို့တိတ်မလက်ခံချင်တော့ဆေဘိုးတဘိုးထဲတော့ပြောရင်တိတ်လက်မခံချင်တော့ဖျားရဲ့နိုင်ငံတော်အတွက်ပါဝင်တော့လို့ပြောရင်တိတ်လက်မခံချင်တော့အစာရှောင်တော့လို့ပြောရင်တိတ်လက်မခံချင်တော့ဘာဖြစ်လာလဲကျမတို့ကြည်ခဲတဲ့အစာမစားနိုင်ဘာဖြစ်လို့လဲကျမတို့ဝိညာဉ်ကြီးကကလေးအရွယ်ဖြစ်နေလို့ဖြစ်တယ်အဲ့တော့ကျမတို့အဲ့ဒီချိန်မှာပဲတစ်ချိန်လုံးမနေပါနဲ့အရွယ်ရောက်နေပြီနို့ဘူးကြီးပဲစို့နေတယ်ဆိုကြည်ကောင်းလားကြည်မကောင်းအာမင်ဝိညာဉ်ရေးရမှာလဲဒီလိုမျိုးပဲဖြစ်တယ်အရွယ်ရောက်တဲ့အချိန်မှာကျွန်တော်တို့အရွယ်ရောက်ဖို့လိုအပ်တယ်စားတဲ့အရာကိုကျွန်တော်တို့စားဖို့လိုအပ်တယ်အာမင်ဟာလေလုယာဟာလေလုယာအချို့ကလေးတွေတွားပေါက်လာတဲ့အခါမှာသူတို့ကိုစံပြုတ်ချွေးရင်သူတို့လုံးဝမကြိုက်တော့ဘူးအရန်စိတ်ဆိုးတယ်သူတို့လည်းထမင်းစားချင်တာလေလူကြီးတွေဝါးသလိုထမင်းနေစားချင်တာအဲအဲ့လိုမျိုးဖြစ်ရမယ်အာမင်ကျမတို့ဝိညာဉ်ရအဲ့လိုဖြစ်ရမှာဖြစ်တယ်။ဟာလေလုယာ။အာမင်။နောက်တစ်ခုအနေနဲ့ကျမတို့ဘာလို့လဲဆိုကောင်းမကောင်းကိုအငယ်ဆက်လေးမှာနော်။ကောင်းချိုးမကောင်းချိုးကိုပိုင်းခြား၍သိနိုင်သောဉာဏ်ပေးတတ်သောအကြာမြင့်အတွေ့အဆန်းများသောသူသည်ဟုသောစုံလင်သောအရွယ်ရှိသောသူတို့မူကားကြေခဲသောအစာဟာရကိုသုံးဆောင်တယ်။အာမင်။သူကိုယ်တိုင်ကျမ်းစာဖတ်တဲ့အတွက်ကြောင့်မလို့ဟာဒီအရာကကျမ်းစာထဲမှာဒီလိုပြောသလားပါသလားမပါဘူးလားဆိုတာ तू ဝေခွဲပြီးတော့မှပိုင်းချတယ်။ကောင်းတာမကောင်းဘူးလားဆိုတာ तू ဝေခွဲပိုင်းချပြီးတော့မှစားသုံးလာတာဖြစ်တယ်။အာမင်။အဲ့ဒီအခါမှာအော်စားတဲ့အစာဆိုစားမယ်။ငားစားတယ်လို့မျိုးပေါ့။ငားလို့စားတဲ့အခါမှာအကုန်စားလို့ရလား။စားလို့မရဘူးလေ။အယိုးတွေကိုဖယ်ရတယ်ဟုတ်တယ်မလား။ဒီလိုမျိုးပဲကျမတို့ဝိညာဉ်ရမှာအစာစားတဲ့အခါမှာလည်းပဲတွေ့ကမြတရားဟောချက်တွေဒီနေ့ကျမတို့နားထောင်နေလို့မရဘူး။အယိုးတွေဖယ်တဲ့နေဆိုဖယ်ဖို့လိုတယ်။Hallelujah. စားတဲ့အရာတွေကိုစားမှဒီနေ့ကျမတို့ခန္ဓာကိုယ်အတွက်အကျိုးဖြစ်မှာဖြစ်တယ်။ Amen. Amen. ဒါကြောင့်မလို့ကျမတို့နေ့တိုင်းမှာနှုတ်ကပတ်တော်ဖတ်တဲ့သူဖြစ်ဖို့ထီရောက်တဲ့ဒီနေ့ဝိညာဉ်ရမှာဒီနှုတ်ကပတ်တော်ဖတ်ခြင်းအလေးအကျင့်ရှိလာဖို့ရန်အတွက်ခုနကျမပြောသားလို့ပဲအချက်၃ချက်နဲ့လုပ်မယ်။နံပါတ်၁ဆုံးဖြတ်ချက်ချပါ။ငါနေ့တိုင်းကျမ်းစာဖတ်မယ်။သင်အများကြီးမဖတ်နိုင်တော့တရက်တစ်ခန်းငါဖတ်မယ်။အဲ့ဒါကိုသင်ဆင့်ခြင်းဖတ်ပြီးတာနဲ့လည်းမရဘူးညီကိုမမတို့ကျန်းစာဖတ်တာချို့တွေရတော့ဆရာမကျန်းစာကျွန်တော်အစအဆုံးတစ်ခါနှစ်ခါသုံးလေးခါဖတ်ပြီးသွားပြီကျန်းစာထဲမှာဘာတွေပါလဲဘာတွေကောင်းကြီးရလဲမင်းဘာမှမသိဘူးအဲ့လိုလည်းမလုပ်ပါနဲ့ဖတ်ရုံပဲမလုပ်နဲ့တချို့တွေကဖတ်တယ်ဝတ္ထုလိုဖတ်တယ်ကျန်းစာကိုမအဲ့လိုမလုပ်ပါနဲ့အာမင်တကယ်ပဲတင်းရတတတမဝိညာဉ်ကြီးထွားရင်ကျက်ခြင်းနဲ့ဝိညာဉ်တင်းရဝိညာဉ်အားကြီးတဲ့သူဖြစ်လာခြင်းနဲ့ဆိုရင်ဒီနေ့ကျွန်တော်တို့စင်ချင်ဖို့လိုတယ်ယောရှုတစ်ရှိမှာပြောတယ်လို့မျိုးပဲဘာပြောလဲနှုတ်ကပတ်တော်ကိုနင်းညမပြတ်ကြည်ရှုဖတ်ရရမယ်စင်ချင်အောင်မေ့ရမယ်ဟာလေလုယာဖတ်ရုံနဲ့မရဘူးစင်ချင်အောင်မေ့ရမယ်ဒီနေ့နှုတ်ကပတ်တော်ငါ့ကိုဘာပြောနေလဲအဲ့ဒါကိုကျွန်တော်လက်တွေ့လုပ်ဖို့လိုတယ်ကျွန်တော်တီးရဆိုတီးချောင်းနေတော့ကျွန်တော်အခုခင်းတန်းခီးတို့ online ကနေလုပ်တဲ့ new level တို့ပြီးတော့ကျွန်တော်ဒီ web maker တို့ပြီးတော့ holy spirit school တို့ကျွန်တော်တင်တဲ့အခါခါတိုင်းမှာခွာရထိုင်ရင်းဤအမြဲတမ်းတင်တယ်။ဘာကြောင့်တင်တာလဲညီကောင်မတို့။နှုတ်ကပတ်တော်ကိုနေ့တိုင်းဖတ်ပြီးနှုတ်ကပတ်တော်ကိုနေ့တိုင်းမှာ meditate လုပ်ဖို့ရန်အတွက်ဖြစ်တယ်။အာမင်။အချို့တွေကတော့ဟို certificate လိုချင်လို့ခွာရထိုင်ရေးလာတယ်။ပြီးရင်ကိုရေးတဲ့ဟာတောင်ကိုမမှတ်မိဘူး။အဲ့လိုလူတွေလည်းအများကြီးရှိတယ်။
အဲ့လိုမဖြစ်ရဘူးကျွန်တော်တို့နှုတ်ကပတ်တော်ဖတ်တဲ့အခါမှာဝိညာဉ်အစာကိုစားတဲ့အခါမှာတကယ်စားရတဲ့နှလုံးသားနဲ့တကယ်လို့ခြင်းတဲ့နှလုံးသားနဲ့ကျွန်တော်တို့ဖတ်ပြီးတော့မှအဲ့ဒါကိုကျွန်တော်တို့လက်တွေ့လှုပ်ဆောင်ဖို့လိုတယ်အဲ့ဒါမှသင်ရဲ့အထင်းမှာအစာကရောက်မှာဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာအဲ့တော့ကျွန်တော်တို့ဘာလုပ်ဖို့လိုလဲဆိုနှုတ်ကပတ်တော်ကိုနေ့တိုင်းမှာဖတ်ဖို့လိုတယ်အဲ့ဒါကိုကျွန်တော်တို့ meditate လုပ်ဖို့လိုတယ်စင်ချင်ဖို့လိုတယ်နော်ဆရာတရားဥပမာပေးတာအရင်ကောင်းတယ်နွားတွေလိုစမြုပ်ပြန်ရမယ်တဲ့နွားနဲ့တော့နိုင်တာမဟုတ်ဘူးဒါပေမဲ့အဲ့ဒါကောင်းတော့အချင်းဖြစ်တယ်နွားတွေကလေအစာစားပြီးရင်ဘရောမှမပြီးသွားအောင်နော်တနေ့ကိုအဲ့ဒါကိုလေဝါနေစမြုပ်ပြန်ပြီးတော့နော်ဝါပြီးပြီးဟာဆိုလည်းပြန်ဝါတာနော်ကျင်ညက်တဲ့အထိသူဝါတာအဲ့ဒါနွားတွေသဘောတဘာဝကောင်းတဲ့အချင်းအဲ့ဒါကောင်းတဲ့အချင်းဟုတ်တယ်ညကူမမတို့အာမင်တချို့မချို့တော့နှုတ်ခွတ်တော်ဖတ်ပြီးတဲ့အခါမှာစင်ချင်းပါဒါငါ့ကိုဘာပြောနေလဲငါဘလို့အသက်ရှင်ရမလဲဆိုတဲ့အရာကိုကျွန်တော်တို့လက်တွေ့အသက်ရှင်ဖို့ရန်အတွက်ဖြစ်တယ်အာမင်ပြန်တင်းရဲ့အချိန်စရားထဲမှာထည့်ပါဘယ်နေ့မှာအနေ့တိုင်းเนาะဘယ်အချိန်ငါစမ်းစာဖတ်မယ်ဟာလေလုယာပြီးရင်အဲ့ဒါကိုကျွန်တော်တို့ meditate လုပ်ပါတယောယောရှုတိရှိမှာပြောတဲ့လိုမျိုးပဲစင်ချင်အောင်မေ့ပါနေ့တိုင်းစင်ချင်အောင်မေ့ပါဟာလေလုယာ139ခုမြောက်သောဆာလံပိုက်ငယ်105မှာပြောလို့နှုတ်ကပတ်တော်ဒီကျွန်ုပ်ခြေခွေမှာကျွန်ုပ်ခြေရှိမှာမိခွက်ဖြစ်ရကျွန်ုပ်လမ်းခေးကိုလင်းစေတယ်ဟာလေလုယာနှုတ်ကပတ်တော်မပါဘူးဆိုရင်တင်းရဲ့လမ်းဟာမောင်မိုက်နေမယ်တင်းဟာမောင်မိုက်နေတဲ့အခါမှာတင်ကြောက်လဲကြသွားနိုင်တာဖြစ်တယ်။ဟုတ်လား။ခလုတ်တွေလဲတိုက်မိနိုင်တာဖြစ်တယ်။အာမင်။အမောင်ထဲမှာသွားရင်ဟုတ်တယ်မလား။စံတော်ဝါးနဲ့သွားနေရလေ။အဲ့တော့နှုတ်ကပတ်တော်မှာပါတဲ့လူကလဲအဲ့လိုမျိုးပဲဖြစ်တယ်။နှုတ်ကပတ်တော်မှာဖတ်တဲ့လူကလဲဟာအရှိမဘာရှိလို့ရှိမှန်းမသိ။တော့တစ်ခါတည်းကြာရင်ခလုတ်တိုက်လိုက်။တစ်ခါတည်းကြာရင်ကြောက်ထဲကြားလိုက်။တစ်ခါတည်းကြာရင်ဟိုမှာဟွာဖြစ်လိုက်ဒီဟာဖြစ်လိုက်နဲ့။အဲ့ဒါနဲ့ပဲတန်တရားလဲနေတယ်။အဲ့တော့တည့်ရဲ့လန်ခီရှင်းလဲဆိုတာတင်သွားခြင်းနဲ့ဖြောက်ဖြောက်ဖြူဖြူတင်သွားခြင်းနဲ့ဆိုနှုတ်ကပတ်တော်ကိုအမြဲတမ်းဖတ်ပါအဲ့ဒီနှုတ်ကပတ်တော်ကတင့်ကိုလမ်းညွှန်မယ်ငါသားဒီလိုလုပ်ငါသမီးဒီလိုလုပ်ငါသားဒီဟာကိုရွေးချယ်ငါသမီးဒါကိုရွေးချယ်ဆိုဖခင်ကကျွန်တော်တို့ကိုစကားပြောလာမှာဖြစ်တယ်ဟာလေလုယာအာမင်တချို့ကျွန်တော်တို့ရဲ့အချိန်ဇာတ်ထဲမှာထည့်ပါအာမင်နေ့တိုင်းမှာငါကျမ်းစာဖတ်ဖို့ဆုတောင်းငါကျမ်းစာဖတ်ဖို့နေ့တိုင်းမှာငါဆုတောင်းဖို့နေ့တိုင်းမှာငါဖခင်မျက်မှောက်တော်တိုးဝင်ဖို့နေ့တိုင်းမှာဖခင်เจ้าကိုငါအမြဲတမ်းလာဖို့ရတဲ့တင့်ရဲ့အချိန်စရာထဲမှာထည့်ပါထည့်ပါနော်အင်္ဂါနေ့ဆိုရင်မလုပ်မလဲကျွန်တော်တို့ရဲ့အချိန်စရာစင်တားကြီးကနေပြီးတော့မှမနက်နှစ်နာရီထိဖြစ်မှာပါဒါဖခင်เจ้าသွားချင်းတနင်္ဂနွေနေ့ဆိုရင်နေ့လေ3နာရီခွဲမဟုတ်ရင်လည်း2နာရီကနေပြီးတော့6နာရီထိဒါငါဖခင်เจ้าသွားချင်းတင့်ရဲ့ time table ထဲမှာထည့်ပါဖယားနဲ့မိတ္တဟာရဖွဲ့ခြင်းမျက်မှောက်တော်ကိုလာခြင်းဆုတောင်းခြင်းကျမ်းစာဖတ်ခြင်းဟာလေလုယာတင်အဲ့ဒါကိုလေးနေ့တိုင်းလှုပ်သွားကြည့်မပြက်လှုပ်သွားကြည့်အစမှာတော့နည်းနည်းခက်ခဲလိမ့်မယ်နည်းနည်းပင်ပန်းလိမ့်မယ်ပြက်ရင်ပြက်သွားလိမ့်မယ်ဒါပေမဲ့လက်မလျှော့နဲ့ပြန်လှုပ်အာမင်ဆက်လှုပ်ဟာလေလုယာတင်လှုပ်ရင်နဲ့လှုပ်ရင်နဲ့လေတင်ထဲမှာအကျင့်ဖြစ်သွားလိမ့်မယ်ကျမ်းစာမဖတ်ပဲနဲ့တင်မနေနိုင်တော့တဲ့အချိန်ရောက်လာမယ်။စုမတောင်းပဲနဲ့မနေနိုင်တော့တဲ့အချိန်တင်ရောက်လာမယ်။ဖခင်မျက်မှောက်တော်ထဲမှာတင်မရောက်ပဲနဲ့မသွားပဲနဲ့မနေနိုင်တဲ့အချိန်တင်ရောက်လာမယ်။တင်အဲ့လိုပဲခြေလန်းလန်းကြည့်လိုက်ပါ။ဝိညာဉ်တော်ကလေကျွန်တော်တို့ကိုမဆပေးမှဖြစ်တယ်။ငါတို့မတက်နိုင်တဲ့အရာကိုဝိညာဉ်တော်ကကျွန်တော်တို့ကိုမဆပေးမယ်လို့ကျမ်းစာမှာပြောထားတယ်။ဟာလေလုယာ။ဒီနေ့ဖခင်ခင်ကျွန်တော်တို့ကိုကျမ်းစာဖတ်ခိုင်းတာစုတောင်းခိုင်းတဲ့အရာဖခင်မျက်မှောက်တော်သိုးဝင်လာခိုင်းတဲ့အရာခတ်လာ။မခတ်ဘူး။အရာ easy တယ်လွယ်တယ်ဒါပေမဲ့လှုပ်လာမလှုပ်ဘူးဒီနေ့ကနေစပြီးတော့ကျွန်တော်တို့နေ့တိုင်းမှာစံစာဖတ်ဖို့ရန်အတွက်ဆုံးဖြတ်ချက်ချရအောင်ငါနေ့တိုင်းမှာဆုတောင်းမယ်လို့ဆုံးဖြတ်ချက်ချရအောင်ငါနေ့တိုင်းမှာဖခင်မျက်မှောက်တော်တိုးဝင်မယ်လို့ဆုံးဖြတ်ချက်ရအောင်ငါဘယ်လိုအခြေအနေမျိုးပဲရှိရှိငါဖခင်ကြောင့်ဗိမ့်မန်တော်ကိုငါအမြဲတမ်းလာမယ်လို့ဆုံးဖြတ်ချက်ချရပြီးတော့အသက်ရှင်ရအောင်ဟာလေလုယာအဲ့ဒီအရာကဒီနေ့တင့်ရဲ့ဘဝကိုထူခြားပြောင်းလဲလာစေမှာဖြစ်တယ်ဒါက foundation ပဲဖြစ်တယ်ပြောင်းလဲရအောင်ကျမ်းစာမဖတ်သေးတဲ့သူတွေနောင်တရရအောင်စုမတောင်းနေတဲ့လူတွေနောင်တရရအောင်ဖခင်မျက်မှောက်တော်ထဲမှာဖခင်ကြောင့်လာဖို့ပြင်းနေတဲ့သူတွေနောင်တရရအောင်ဟာလေလုယာအာမင်ဒီနေ့ဒီနောက်ကဘတော်ကဒီမှာရှိတဲ့ညီကိုမမတွေကိုချစ်လို့ပြောတဲ့အရာဖြစ်တယ်ဟာလေလုယာကျမတို့သူကယုံကြည်ခြင်းနဲ့ခံယူပြီးတော့သိမ့်ပိုက်ရအောင်လက်တွေ့လှုပ်ဆောင်ရအောင်အတူတူကကျမတို့တက်တာတွေကိုစက္ကပ်ရအောင်ဟာလေလုယာ